Ya yeranadiya yeranadanga yeranathya tamadu'a Yodhi miyano laso moye shikho Yodhi miyano laso moye shikho Uzonda panama siranadara bhyanya uriya dojao Mimiro aloshiya kamta ato Mahomati emyeni to nai bandulakao Toka kateng kenye yamjita nai bandulakao Thao ngaya kiti tarui ชาวญาณเจียนยาเตียนอัพเจตในบังโลกังมิมิรออาถุเสผิดตวิปัสสนาญาณติเลียนญาณสวาแมญาณโตเจตุปิฤยในบังโตญะหมอกปิฤยในนี้ภิเสมะกะตะวะมะโกอุตาวะกะหน่วยวินยอกิดุรอเจนอปองโนขะมะมูลาณะพะซองบุงลิงาโก ဘုရားသံဃောနန္ဒနှင့်ပြည်သောနမုသောရှင်တော်မြတ်ဘုရားအားပနာယုကျုလက်စုံမိုးရရှိကိုဥက္ခိုက်ပြီးဘုရားသားတော်ကြီးအစေဖြစ်သွားတော်မူသောခြေသူတော်ရှင်အကမှာပန္တိတာမဟုတ်ဇာတော်ဘုရားကြီး၏ခြေသူတော်ဂုံတော်ညာတော်တို့ကိုအမြဲထားဝရဥဒိတ်မှာထားပြီးဇာတော်ဘုရားကြီးမှပိရိကသုံးမုံကိုမွေနောက်ကြောင့်အနေသာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းဟော ဖျားအာဘောကြဆုံးမဟောကြသွားတော်မူတဲ့ဥပါနေတရားအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျိုးသာထားသလောက်ဉာဏ်ရောက်သလောက်ကိုတက္ကရကမတွေအားရည်သည်ပြုသွားပါမယ်ငါသည်မဟုတ်ချာတရားမြေသုံးကောင်းပွားကြပါ ဒီနေ့ထောင်းသုံးဟန်၈၂ခုနှစ်တပေါင်းလာဇန်၃ရက်နေ့ဆေးရတိုင်နဲ့ကျင်းပမယ်မဟုတ်ဘုဒ္ဓနာနေ့မိငင်းတရားစကားမောရလပထမဆုံးနေ့ညနေပိုင်းတရားဒီပွဲမှာအတိပေးရာလေးရှိပါသေးတယ်ဘုန်းကြီးတို့ရိတ်တာမှာဣရိယာပုတ်၄ပါးအားထုတ်ရတဲ့ ရက်20ပွဲသောတာပုညနာထားတယ်လို့နာထားတာဟိုတောင်းပေးတာတဲ့တပည့်တွေစိတ်တိုင်းမကြတော့ခုတော့ပြန်ကျင်းပမှာပါတော့ဝါရဲနှစ်လပွဲလဲပြန်ကျင်းပမှာပါအဲ့တော့ရက်20ပွဲကတော့အထူးစည်းကမ်းတတ်မှမထားပါဘူးတော့ယောဂီဥယျာတော့တရား50ပဲလက်ခံတယ်နေုံလတပွဲနေတော်လတပွဲပေါ့နေုံလကွယ်နေပြီပေါ့ နေုံလာသာဆေရကနေပြီးတော့နေုံလာကွယ်နေပြီးပေါ့ရက်20ပေါ့ဣရိယာပုတ်၄ပါးအပြည့်စုံအားတော်တဲ့ရက်20ပွဲပေါ့နောက်နေတော်လာသာဆေရကနေနေတော်လာကွယ်နေပြီပေါ့အဲ့လေရက်20ပေါ့ဣရိယာပုတ်၄ပါးအပြည့်စုံအားတော်တဲ့ပွဲပေါ့ပြီးတဲ့နေ့ကနေုံလာတပွဲကျင်းပကြည့်လိုက်တာတော်တော်ကျေးဇူးများရတယ် ဟိုဝါရဲမှာဝါကောင်တလတော်တဲ့တလနလာဘွဲကျတော့စီကံသမတ်ချက်ရှိတယ်အဲ့ဒါကဘုန်းတို့ချင်းမြင့်တဲ့တရားစခန်းဘွဲမျိုးကိုဒီမန္တလေးစကိုင်းမရပူရာပေါ့ဒီသုံးဌာနကဘုန်းတို့စခန်းဘွဲ
ဆယ်ကျင်အနည်းသက်ဝင်ဘူးတဲ့ယောဂီများမှလက်ခံတယ်အဲ့ဒါအဝိရိယဆိုရင်ဘုန်းကြီးတို့တရားစကားမှာ၅ကျင်ဝင်ဘူးမှလက်ခံတယ်အပြက်ကွယ်မရှိဝင်ဘူးမှဒီလိုဆယ်ရမိငင်းတရားဘွဲမျိုးအဲ့တော့အပြက်ကွယ်မရှိဆယ်ရတိတိဝင်ရောက်နာကြအထုတ်တယ်ဆိုလို့ချင်းတယ်တပွဲဖြစ်နေတတ်မှတ်ပေးပါတယ်အဲ့လိုရှိပဲအဲ့ဒါတွေပြန်ကျင်းပါတော့မယ်ဆိုကြောင်းဒါပထမဦးဆုံးကျင်းညာလိုက်တာပါပဲဟိုရွှေဘုံမှာတော့ကျင်းညာထားခဲ့ပြီးပါပြီအရင်မိတ်ဒီလာဘွဲတော့ဘာလို့တော့ပိတ်ထားလဲပဲပြောထားတာအဲ့ဒါတွေပြန်ကျင်းပါဖို့ရှိပါတယ်မိမိတို့စွမ်းအားကိုစမ်းသပ်ခြင်းတို့ကြိုးစားကြည့်နေဆိုလို့ချင်းအဲ့တိုင်ဝင်လို့ရပါတယ်ဒါနှစ်လာဘွဲကြတော့ယောဂီကသတ်မှတ်ထားတယ်တရားပြင်ဖို့လက်မခံဘူးတရားဟာလုံးလုံးကျုံကျုံတရားအများဆုံးပဲဝါကောင်တလားလုံးဒေါ်စလင်းတလားလုံးနှစ်လာလုံးလုံးဣရိယာပုတ်၄ပါးအပြည့်ဆုံးမနေမနာအထုတ်ကြတဲ့ဘွဲမဟုတ်ဥပန္နေစရာကြကြမနေမနာအထုတ်ကြတဲ့ဘွဲအဲ့လေဝင်နှွှဲကျင်နေဆိုရင်အဲ့စီကံလေးအတိုင်းလိုက်နာပြီးတဲ့ကာလကျိုးစားနိုင်ပါတယ်အဲ့ကျုံတော့မှာအဲ့ဒါတီးပေးတဲ့သဘောပါကဲပတိလောမဒေသနာမနေ့ကပြန်သပြောဟောလာခဲ့တာအဲတော့သစ္စာတရားသစ္စာတရားဆိုဒီအိုနာသေးကလွဲပြီးတော့လက်သစ္စာတရားရလို့ဟောစရာတိကျမရှိပါဘူးဒီအိုနာသေးကိုပေါ်လွင်ဟောတာဒါသစ္စာတရားပါပဲအိုဘေးနာဘေးသေဘေးတို့ဒုက္ခသစ္စာပါပဲလို့ပေါ်လွင်ဟောတဲ့တရားသစ္စာတရားလို့ဟောမိတာပါအဲတော့ပြညာနယ်ပြရတာဘုရားလို့သမုတ်ထားတာကိုအတွင်းတကတော့ဦးနာသေးပဲဒီလိုနေနဲ့တည်တဲ့ကြတဲ့မြန်မာရဲ့လို့ပြညာထားပေးမယ်လေအတွင်းတကတော့ဦးနာသေးပဲလူတွေသူပဲမယ်လေပြညာထားတာပါအမှန်တော့အတွင်းတကဦးနာသေးတယ်ပဲဒါပေမဲ့ဦးဘေးနာဘေးသေဘေးတွေတွားမို့နှိမ့်ဆက်တဲ့နေရာကိုတန်တရာလို့ခေါ်တယ်ဦးဘေးနာဘေးသေဘေးတွေတွားမို့နှိမ့်ဆက်တဲ့ကတန်တရာလို့ခေါ်တယ်ဒီလိုနေနိဗ္ဗာန်ကြတော့အဲ့ဒီဦးနာသေးမရှိဘူးဒီလိုလေတော့တန်တရာတဲ့ကဖျက်မြအောင်ကျိုးစားနိုင်ကြပါမှာမိုးမနာမတဲ့နိဗ္ဗာန်ရောက်နိုင်တယ်အဲ့တော့အိုနာသေးဘေးတွေနှွားမို့နှိမ့်တဲ့တန်တရာထဲမှာမွေးတယ်ရောနေကြမယ်ပျော်ပိုက်နေကြမယ်ဆိုရင်မိုးမနာမတဲ့နိဗ္ဗာန်မရောက်နိုင်ဘူးဗောဒီလိုလေအဲ့ဒါလေးတွေဆက်ပြီးကြလာဟောကြရအောင်အဲ့တော့တတ္တဝါတွေဆိုတာကဘဝခန္ဓာလိုရလာရင်ဒီဘဝမှာလမ်းဆုံးကြတာကိုဘလောက်ပဲဂုံကြီးတဲ့ပုဂ္ဂိုလ်ပဲဖြစ်သေးကမူတကူကြီးတဲ့ပုဂ္ဂိုလ်ပင်ဖြစ်စေကားမူအဲတော့ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ပင်ဖြစ်စေကားမူဘယ်လိုပုဂ္ဂိုလ်ပဲဖြစ်ဖြစ်တည်ပြီးကြတော့ဘယ်သူမှမလွန်နိုင်ဘူးပေါ့ဒီလိုတွေဒါမှမရဏနုဒ္ဓတိခုနှစ်ပါးဖျားဟောတာရှိတယ်ဒေညံနဲ့ဆက်ကြမင်းနဲ့မနေရသေးရတာပါပဲအဲတော့ခမကျွတ်တွေမဖြစ်ဘူးတော့ဘောမရှိဘူးဆိုတော့ဒေညံနဲ့ဆက်ကြမင်းနဲ့ဖြစ်ဘူးပြီးသားပုဂ္ဂိုလ်တွေပဲသို့တော့အခုတတော်စားအမှပြန်ပြီးတော့မှရှာဖွေစမ်းတာလို့မရနိုင်ဘူးပေါ့။ဘာဖြစ်လို့မရလဲ။ဥပိ္ပနာပဲတည်ပြီးမှလမ်းဆုံးခဲ့ရတာကို။တို့လေကျုံတင်ဆက်ကြမင်းလည်းမနေရသေးရတာပါပဲ။ဘုံကံကြီးမှကြတဲ့ဇောတိကဇတိလအစာရသတိသေးကြွေးလည်းမနေရသေးရတာပါပဲ။အဲ့တော့အခွန်ဗလာကြီးမှကြတဲ့ဝါသူဒေဝရောဗလာဒေဝရောဆိုတဲ့အခွန်မောင်မောင်ယောက်ျားကြီးလည်းမနေရသေးရတာပါပဲ။တကုတ်ပိန်ညင်ညာမှာဖရာတယောက်ဆိုးလို့တဲ့လေဝရရန်ရှင်မမကလမတိမြတ်ဤတွင်မနေရသေးရတာပါပဲပညာရမဖရာတယောက်ဆိုလုံးအမတန်ကြည်ကြိုက်တဲ့လက်ရရရန်ရှင်မသာရိဗုဒ္ဓမတိမြတ်ဤတွင်မနေရသေးရတာပါပဲတာနာဘမှာဆရာမကုတရားမူညာဖြင့်မိမိလိုလိုကိုရတန်ထိုးရင်းဒီကလာသစ္စာတွေပါတိအောင်အထုံနေသောရှိကြတဲ့ပြည့်စည်ကဗုဒ္ဓဖရာငယ်လေးလည်းမနေရသေးရတာပါပဲလေးစင်ကြီးကဘာတိုင်းနဲ့ပါရမီရှင်တွေရှစ်စင်ကြီးကဘာတိုင်းပါရမီရှင်တွေဆက်ကြောင့်စင်ကြီးကဘာတိုင်းပါရမီရှင်တွေတမိရညာရတဲ့ဘုရားရှင်တို့လည်းမနေရသေးရတော့ပဲဒီလိုနေအဲ့ဒါကတတူကြလေတော့ဘုံကံကြီးမှချွေရမ်းများယူခွန်အားပြီးမှအဋ္ဌိပတ်နဲ့အတ္တပညာကြီးမြင့်ပါလေတတဝအလုံးကိုအောင်ချိုးနောက်ဆုံးသေးရမည်တကားအဲ့တော့ဒါတွေကဘယ်သူမှမလွန်နိုင်ပါဘူးမိုးခြင်းမှုလို့တောင်းတလို့လည်းမရနိုင်ပါဘူးမနာခြင်းမှုလို့တောင်းတလည်းမပြည့်နိုင်ပါဘူးမသိခြင်းပါဘူးလို့တောင်းတလည်းမပြည့်နိုင်ပါဘူးတော့မအိုပါလို့ငါကဆိုလေငါဆိုမရအိုကြရာနတ္တခန္ဓာကိုမနာပါလို့ငါးဆိုလေငါးဆိုမြတ်နာကြရာနတ္တခန္ဓာကိုမတည်ပါလို့ငါးဆိုလေငါးဆိုမြတ်တည်ကြရာနတ္တခန္ဓာကိုဒီဘက်မှာဏိကုံချုပ်ကြတော့မိလောင်တိုက်တဲ့တစုဆွဲလေညှင်းစေရမြိုက်မိမြင်တိုက်၍ဆိုက်ဆိုက်တဲ့ကြောင့်ငါအိတ်ကိုသည်ဟိုအိဋ္ဌသင်္ခါရဟု
จีมว่าเปียซวยมีด้วยเนี่ยบ่ะมะทวาตะบ่ออยอยอกูตุ้ยดอตะมุเซญญ์ชูดอตะคูมะเมตันตาเรไนผิดเมหมอกจะซูมะดีอนัตตาหูติขานากูดาลีดิตาวิกาลีปั้วบ่มะตันก้องเลยเออโอนาติขานาอีเนี่ยมะคว่มะคว่าดูเนี่ยไปแล้วมาอุตานาตันตีตามะจ้าเยดะมะจ้าไหนเนมียุพลาพุทธบาบาอะมะสุโตเค้าเนี่ยพุ่งเนี่ยเจตุละติเนี่ยจีแลจีญูเลยพ่อจองโอนาติเตยติสสาเตยนาจ้าเยดะตัตติชินี่จาดะโลดิโอนาติเตยสกาญัญบ้าบวชะปกุรินามตองเยจาบุเออญัญตมะมะมานิพพานมะญัญสกังโหนิพพานญัญสกังญัญล้านเนตวามาแม่กินจิตละญัญละญัญอุสิธาละตมะฑิฏฐิณะตมะติงกะละญัญอุสิธาละဒီလိုလေအဲ့တော့တမာရိမက်ခင်တုံးကအကူညီပါတကယ်တော့ညာဥသိထားတာအဲ့တော့မောမနာမသိတဲ့နိဗ္ဗာန်ကညာစခန်းညာစခန်းနိဗ္ဗာန်ညာလန်းနဲ့သွားမှာညာလန်းနဲ့သွားဖို့ညာကြိုက်တရားတွေဟောရမှာညာကြိုက်တရားဟောတဲ့ညာသမားမြတ်မှာလက်ခံနိုင်မှာပေါ့ဒီလိုလေတဏ္ဍသမားတွေလက်မခံနိုင်ဘူးပေါ့ဒါမှမဟုတ်ညာနာလေးနဲ့ထောင်ပေးကြတဏ္ဍနာနဲ့ထောင်လို့ဒီတရားမျိုးအဆင်မပြေဘူးဘာလို့လို့ဘာပြစ်တဲ့ဘယ်သီးသိမ့်နေတော့ကဒါတွေကကျုံမှုလာပါပြီအဲ့သီးသိမ့်ပြီလို့ပိတာဖြစ်ကြတာလဲအကျဉ်းချင်းအရေးအတွက်မရှိပါပဲဒီလိုဒီအဲ့တော့လောဘဒေါသမောဟတွေဥသိပြေကာလကိဋ္တတာကျွန်ခံတဲ့လူတွေခန္ဓာကျွန်ခံတဲ့လမ်းဆုံးမရလို့အပယ်လေးပါမှာအမြင်နဲ့အင်္ဂေသဘောလဲအနေကြခဲ့တာပါပြီဒီကုကသူတော်ကောင်းတဲ့နဲ့ထိုက်တန်းတဲ့ဘွားကလေးသူတော်ကောင်းတရားသူတော်ကောင်းတရားသူတော်ကောင်းတရားဆိုတော့ကလူတိုင်းနဲ့ထိုက်တန်းတဲ့အယူမမှကြတဲ့လူတိုင်းနဲ့မထိုက်တန်းတဲ့သူတော်ကောင်းတရားပဲသူတော်ကောင်းဖြစ်တဲ့ဘုံရှင်ကံရှင်တွေများမှာထိုက်တန်းတဲ့တရားဒီလိုဒီဒါမှဘုံကံအကြီးမားဆုံးဖြစ်တယ်မလို့ဘုရားကိုရမကြီးအဆုံးမတော်ဆိုရသည်ဘုံရှင်ကံရှင်များမှဘုံရှိကံရှိတဲ့ပုဂ္ဂိုလ်များမှဘုံမွတ်ကံမွတ်ဘုံမဲ့ကံမပုဂ္ဂိုလ်များလာလာမှမထိုက်တဲ့တရားသစ္စာတရားဒီလိုဒီဒါသူတော်ကောင်းတရားအစ်စ်လို့သဘောပေါက်တာပါဒီလိုဒီအဲ့တော့သူတော်ကောင်းတရားနဲ့ထိုက်တန်တဲ့သူတော်ကောင်းအလောင်းတရားတွေဥဒနာသာသေသာနေမိုးမောင်ဟောတဲ့တရားမျိုးကိုနာကြားရတဲ့အဲ့တော့နားထောင်ရတဲ့နာကြားရတဲ့ဆိုတာအတော်ချီးကျူးဖို့ကောင်းတယ်ဒီလူတွေဒါမှသစ္စာတရားဆိုပြီးတော့လေဒီဥနာတိကလွဲပြီးတော့လေသစ္စာတရားပေါ်လျောင်ပြီးပြောင်းဟောစရာတရားမရှိဘူးပေါ့ဖရာတွေပွင့်လာတော့ဒီဥနာတိအလုံးငါဖရာတွေပွင့်ရတာဒီလူတွေဒီဥဘိနာဘိသီဘိတွေဟောဒီလောကထဲမှာမရှိပါဘူးငါတို့ဖရာတွေတစုမပွင့်သာမလို့ဘူးတယ်ဒီလူတွေဖရာတွေပွင့်လာတာဥနာတိကိုအဲ့တော့ဒုက္ခသစ္စာပါဘလို့ပေါ်လျောင်ပြီးပြောင်းဟောကြဆုံးမခြင်းလို့ဘုံလုံးဟောကြဆုံးမှပြီးတကားလားဥနာသေးနေပေတဲ့ကအဲ့တော့ဥပိနာဝိတိပိနှိမ့်တင်ခြင်းခံရတဲ့တပည့်သားမြေတွေကိုမောမနာမေသနိဗ္ဗာန်ရောက်ကဲ့တင်ခြင်းလို့ဘုရားတွေပွင့်လာတာဒီလိုဒီအဲ့တော့ဒီလမ်းမှန်လေးတွေ့ဖို့ရေးနဲတဲ့အရင်ဤတွေမဟုတ်ဘူးလေးစီကဘာတဲ့အတွင်းမှာသူမတူတဲ့ဘာရမီဖြစ်ခြင်းမိဒီကမလားယာယီရတဲ့တမယုဒ္ဒညာခမရကျတော့ဒါဝိပဿနာညာပဲပြောရမှာပေါ့ဒီလိုဒီသုံးကြီးငါးပါးနဲ့အရင်ဤပြုသွားမှရနေတဲ့တမယုဒ္ဒညာဒီညာနဲ့အမွေထားခဲ့တာ။ဩနာတိတွတ်တဲ့တရားဆိုတာကဩနာတိတွတ်တဲ့တရားရင်ဩနာတိလုံးလောကမှာလားဆိုတော့အဲ့တော့ဩနာတိကတရားရင်မလို့နိုင်ဘူးလေ။ကာမတက္ကရညာလုံးနဲ့ဩနာတိဘယ်လိုလို့လွတ်နိုင်မလဲပေါ့။ဒီလိုဒီကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်။ကံကြမ်းကျိုးရဲ့ယုံနဲ့ညာကာမတက္ကရညာအဲ့တော့မိယုဖလာဗုဒ္ဓဘာသာဖြစ်ခါမြန်နဲ့ဒီကာမတက္ကရညာတော့လူတိုင်းရှိပါတယ်။လူတိုင်းမှာရှိနေပါတယ်။ဒီလိုဒီဒါကတန်တရာရိုးရာတွေဒီကမ္မတက္ကရညာကဖျားပွင့်နေပြည့်တယ်မပွင့်နေပြည့်ရှိနေတယ်တရားတွေဒီလိုဒီသို့သောဘာသာကြဘာသာမှားတယ်ရောလေအဲ့ဒီညာတော့မရှိကြရှံပြဘူးဒီလိုတွေဒါမှအမနာနှင်နာနေကြတယ်သဘောပေါက်တာပါအမနာနှင်နာနေကြတာမိမိတို့ကျွတ်တန်းဝင်တဲ့သူတော်ကောင်းဖြစ်တဲ့ဘုံရှင်ကရှင်ပါရမီရှင်နေကြတော့သူတော်ကောင်းညာသူတော်ကောင်းညာဆိုတာကတစ္ဆာနုလောမိကညာကမ္မတက္ကရညာမြမကသစ္စာနုလောဘိကညာဒီအိုနာတိကိုဖြစ်ပြဒုက္ခသစ္စာဘာလို့လေရောသွားသိတယ်ညာသစ္စာနုလောမိကညာဝိပဿနာညာကိုသစ္စာနုလောမိကညာလို့ခေါ်သည်ဒီလိုတော့ပေါက်ထားပါအဲ့တော့ကမ္မတက္ကရညာဆိုတော့ဒါအစင်းမမြင်သေးတဲ့ကျွတ်တန်းဝင်တဲ့ဘုံရှင်ကညာပါရမီရှင်တွေမှာမပါသေးဘူးပေါ့သစ္စာနုလောသစ္စာနုလောမိကညာနဲ့ထိုက်တန်တဲ့အဲ့တော့သူတို့ကောင်းအလောင်းလေယာများမှာအဲဘုံရှင်ကရှင်ကျွတ်တန်းဝင်တဲ့တို့လို့သဘောပေါက်ထားပါအဲ့တော့ဩနာတိမှာလွဲပြီးဆိုတဲ့သစ္စာတဲ့ဟောစရာမရှိဘယ်လိုနားလဲတပါဩနာတိချင်းတော့ဖြစ်ပြနေလုံးနဲ့ပဲကြမှာပေါ့ဒီလိုလေးဒါမှမဖြစ်ဘူးတဲ့ဘုရားမရှိဘူးလို့ဆိုထားရင်လည်းမဟုတ်ဘူးတဲ့ဘုရားပါဘူးကြပါသလားပါဘူးပါဘူး
မနာဘူးတဲ့ဘွားကြုံဘူးကြပါသလားမသိဘူးတဲ့ဘွားတွေ့ဘူးကြပါသလားတဲ့ဘဝခံရတာဦးဖို့နားဖို့သိဖို့ဒီလိုတွေအခုခမဲကျို့တို့လို့တော့လူပြည်လူဝပဲကျို့မျောကိုရောက်လာကြတာပါလေနေဖို့ပေါ့ဒီလိုတွေခန္ဓာအလိုမျိုးသိဖို့သိဖို့ဒီယုံနာခန္ဓာကြီးကတခဏအသေးလေးတွေဆက်မပြတ်လက်ဒလဇနဲ့တဘောအသေးတဘောအသေးပြီးတော့ပန်နေမရောမချင်းမဆုံမဆိုင်ဒိုင်းနေပြည့်နေချင်းသည်ယုံနာခန္ဓာနဲ့လမ်းမှားမဲဒီလိုတော့ပေါက်ထားပါအဲ့တော့ဘဝတိုင်းဘဝတိုင်းအိုလိုက်နားလိုက်သေးတယ်ဘဝတိုင်းအိုလိုက်နားလိုက်သေးတိုင်းဒီလိုတွေဒါဘာသစ္စာလို့ဆင်ခြင်တိုက်တယ်လဲပေါ့ဒုက္ခသစ္စာလို့ဆင်ခြင်တိုက်တယ်ဒီလိုတွေအဲ့တော့ဒီအိုနာသေးဒုက္ခပဲတဲ့ဘယ်အကြောင်းတည်းမှဖြစ်စီပါလိမ့်မလဲဆိုတော့အဲ့ဒါသမှုတည်းသစ္စာကိုဆင်ခြင်တာဘာကိုဆင်ခြင်လဲသမှုတည်းသစ္စာကိုဆင်ခြင်တာဒါဖရာအလောင်းကြီးဖရာဖြစ်အောင်လို့တွေးတယ်နီးနော်ဖရာဖြစ်အောင်လို့ဆင်ခြင်တယ်နီးလို့အမိထားပါစကြတယ်အိုနာသေးကစခိုင်းတာပေါ့ဒီလိုတွေအိုနာသေးကိုဘာသစ္စာလို့စတွေးတယ်ဒုက္ခသစ္စာလို့စတွေးတော်မူတာဩတတဝါနဲ့တဘောရလဲအိုလိုက်နားလဲသေးလဲတဘောရလဲအိုလိုက်နားလဲသေးလဲပင်မနေသောဆင်းရဲဒေသောဒါဘာသစ္စာကိုဆင်ခြင်တယ်ဒုက္ခသစ္စာကိုဆင်ခြင်တာပါဒီအိုနာသေးဒုက္ခပဲတဲ့ဘယ်အကြောင်းတည်းနဲ့ဖြစ်စီပါလိမ့်မလဲတဲ့သမှုတရားသစ္စာကိုဆင်ခြင်တာပါဗျာအိုနာသေးကဘာသစ္စာဒုက္ခသစ္စာပါဗျာအိုနာသေးဖြစ်ကြောင်းကဘာသစ္စာသမှုတရားသစ္စာပါဗျာဒီအိုနာသေးဒုက္ခပဲဘယ်သောခါကာလနဲ့မှချုပ်ငြိလို့ရုပ်သိမ်းမှာမလဲတဲ့နိရောဓသစ္စာအိုနာသေးကဒုက္ခသစ္စာအိုနာသေးချုပ်ကနိရောဓသစ္စာဒီဥနာသေးဒုက္ခပဲချုပ်ခြင်းရချုပ်ခြင်းရအကျင့်ကောင်းသည်ငါ့ဤညာဘယ်သောခါကာလမြတ်မှာထင်ရှားလာပါလိမ့်မလဲတဲ့ဒုက္ခသစ္စာပါဗျာအဲဒါပေဥနာသေးကဘာသစ္စာဒုက္ခသစ္စာပါဗျာဥနာသေးဖြစ်ကြောင်းကဘာသစ္စာဒုက္ခသစ္စာပါဗျာဥနာသေးချုပ်ရကဘာသစ္စာဒုက္ခသစ္စာပါဗျာဥနာသေးချုပ်ရရောက်ကြအကျင့်ကောင်းကဘာသစ္စာဒုက္ခသစ္စာပါဗျာအဲဘုရားဖြစ်မှာပုဂ္ဂိုလ်ရသစ္စာကိန်းတဲ့သစ္စာလေးပါစကိန်းနာအဲ့တော့မိမိတို့လည်းတစ္စာလေးပါသဘောအဖြစ်သဘောပေါက်နေကြပြီဗောတစ္စာလေးပါသဘောပေါက်တယ်ဆိုတော့ဉာဏ်ပိုင်ရှင်ဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကတာမန်ပုဂ္ဂိုလ်တွေမဟုတ်ဘူးသူတော်ဘုံဖြစ်တဲ့တဲ့ဘုံရှင်ကံရှင်ပါရမီရှင်တွေကျွတ်တဝင်တဲ့ပုဂ္ဂိုလ်တွေပါရမီရှင်တွေဒီလိုမိတာပါဒီဘုံကံပါရမီနဲ့ပြည့်စုံမှုကြီးမိမိတို့တွေမှကြိုးစားကြရတာအ ਨੇ စုံကဘာတရားကဘာတထောင်ဖြီးပြီးသားပါရမီရှိထားပါမှဒီတစ္စာနုရောမီကဉာဏ်နဲ့ထိုက်တန်းသည်သူတော်ဘုံဉာဏ်နဲ့ထိုက်တန်းသည်သူတော်ဘောပေါတာပါအဲ့တော့ပြန်သွားကြအောင်လို့ဒီအိုနာသေးဒုက္ခပဲတယ်လေဘယ်အကြောင်းတရားနဲ့ဖြစ်စေပါလို့နောက်ကြောင့်ဆုံးပြန်တွေ့ကြတော့ခန္ဓာသာရီရလို့ဘာရလို့ပတိလောမနော်ပတိလောကနောက်ကြောင့်ပြန်ပြီးကလှည့်တာကိုပတိလောမလို့ခေါ်တယ်အစင်းနဲ့ခေါ်လို့ကအနုလောမလို့ခေါ်တယ်အနုလို့ပတိလုံးအနုလုံးကအစင်းနဲ့ဟောတာအနုလုံးလို့ခေါ်သည်အနုလောမဒေသနာအစင်းနဲ့ဟောတော့ဒိဋ္ဌိပြုတ်လွယ်တာဗောအပေတကားပိတ်လွယ်တာဗောပတိလောမဒေသနာတောင်းကြောင်းပြန်ပြောင်းမြန်ပြန်ဟောတော့သစ္စာမြင်လွယ်တာဗောဥနာတိလို့ဖို့နိဗ္ဗာန်ရောက်ဖို့သိကြသွားပြီဗောဘယ်လိုဒီဒါမှမဟုတ်ဒီမှာဖုံးညာနှစ်ကြိမ်တိုင်တိုင်ဟိုဘက်ကအာယုံကနေတုန်းကအဲ့တော့အနုလောမဒေသနာနှစ်ကြိမ်ကြိမ်နဲ့ဟောပြီးတော့ခုပတိလောမဒေသနာပြန်ဟောပေးနေတာဘယ်လိုဒီသစ္စာတည်းဆိုတာနာကြလို့မကုန်နိုင်ဘူးပဋိသောမတရားဆိုတာကခန္ဓာဖြစ်စဉ်ဟောတဲ့တရားတွေကိုနာကြလို့မကုန်နိုင်ဘူးဟုတ်ရလားမကုန်နိုင်ဘောပုရုသေနေအပြည့်ဆိုတော့ကအပြည့်နဲ့တကွာတတ်တော်လို့ပုရုသေလို့ခေါ်တာကိုအပြည့်ကင်းသွားရင်အရိယာဖြစ်သွားမှာပေါ့ဒီလိုတွေအပြည့်နဲ့တကွာတတ်တော်လို့ပုရုသေလို့ခေါ်စီပုရုသေဘောကတာယာမနေကြနဲ့ဖျားရည်ပုံလာတော့ပုရုသေနေအတွက်ဒီလိုအမိထားပါပုရုသေဆိုတော့အပယ်လေးပါမဲ့ဘေးမှာစိတ်မေးရတဲ့ပုံကိုယ်တွေပုရုသေခေါ်တာကိုဖုံးလို့ဟောနေကြပြောနေကြကြားနေလို့မအောင်မင်းနဲ့အပယ်ဝေယံပြည်တို့ပုရုသေလို့ခေါ်တာအပယ်ဝေယံပြည်တို့ဘာလို့ခေါ်เออยาซุบิปี้ลุไม่ลุดามาดีไหนงามายาซุบิจูลุนะโหไหนงามปิดตั้วเปี่ยวเนยินลุดเด้ตุญญะเนไล่ผังลงมาไม่ยาเวกูเอเปวินพี่เยยอตัดเนลุกุสุก้าวหมู่ชิลุบัวตัดเนบากุสุอะแลกงคัดตัดเดญออนิสาမျိုးติโลดิเฉิงไหนกุสุอะแลกงตัดမျိုးเวติโลกุสุเฉิงกงยินเอเปลีบาเปลี่ยนจามาติโลดิบะดูมาไม่รู้หุบ่ดาวโหตุกริบัวบะอมนันเค้ซะยินยาทาราအပယ်လေးပါးတွေပေါ့အပယ်လေးပါးဘဝတွေအသင်ချိန်တန်းတာဒီလိုတွေလူတဘဝရပေါ်ရေးအပယ်ဘဝတွေအဲ့တော့ဂရေကရာနေခဲ့ရပြီးပြီနတ်တော်ဘဝရဝဲအပယ်လေးပါးမှာဂရေကရာနေခဲ့ရပဲနေခဲ့ရပါပြီတေခဲ့ရပါပြီမြန်မာတဘဝရပေါ်ရေးအပယ်လေးပါးဘဝတွေအသင်ချိန်တန်းတာနေခဲ့ရပါပြီတေခဲ့ရပါပြီဒီလိုတွေဓမ္မသူကတိဘဝကဖြစ်ခဲ့တယ်
အပယ်လေးပါးဘွားကဖြစ်လွယ်တယ်ဒီလိုဒီအဲ့တော့ဟိုအပယ်လေးပါးဘွားကတော့ဟိုဒီမဲ့ခင်အစ်မအာမထုတ်ရင်လောကီလူတွေလုတ်ချင်တယ်လို့ပါလုတ်လိမ့်မယ်သပုတ္တတိစာကြီးပဲကိုဒီလိုဒီဒီမဲ့ခင်အစ်အကျိုးငါဘုရားကိုရမေးပွင့်ထောပေါ်လာတာပါတနည်းကပုထုဇဉ်အကျိုးငါပုထုဇဉ်တွေကိုအတွက်ဘုရားတွေပွင့်လာတဲ့သဘောပေါက်တာပါအဲ့ကြအပယ်လေးပါးပဲစိတ်မေးရတဲ့တတ်တော်တို့ပုရုဇဉ်ခွာတာကိုဟိုအပယ်လေးပါးပဲစိတ်ဤသွားတဲ့ဝိတ္တခါတို့နာရပင်တို့ဘုရားကစိတ်ချသွားပြီဒီလိုတွေအပယ်တကားပိတ်သွားပြီဟိုအပယ်တကားဟင်းလင်းပွင့်နေတဲ့ပုရုဇဉ်တွေအတွက်ဘုရားကစိတ်ချတော်မူမတာဒီလိုတွေအပယ်တကားပိတ်သွားဘုရားတွေစိတ်ချသွားပါပြီတဲ့မိမိတို့ပန်းနိုင်ရွေချက်ပန်းနိုင်ဒီအပယ်တကားဟင်းလင်းပွင့်နေဘဝမှာလွန်မြောက်၍အပယ်တကားပိတ်တဲ့ဘဝရောက်ကြိုးစားမယ်ပုဂ္ဂိုလ်တွေဒီလိုတော့ပေါက်ပေါက်ထားပါသစ္စာမသိပဲနဲ့ဘယ်သူအရိယာပြေထုံးလာကြည့်မလဲဘောဒီလိုဒီသစ္စာဆိုတာကခင်ဗျားတို့အနုဘောဓဉာဏ်နဲ့လည်းသိရလိမ့်မယ်ပရိဝိဒဉာဏ်ရောက်လည်းကြိုးစားရလိမ့်မယ်အနုဘောဓဉာဏ်ဆရာသမားဟောတဲ့တည်းသိရတာဘောဒါဆရာသမားအစဉ်လျှောက်ပြီးတော့သိရတာအနုဘောဓဉာဏ်ဘောကိုယ်တိုင်ထိုးရင်းပြရတာဟောဟုတ်သားပဲဒုက္ခသစ္စာဒါဒီပဲကိုဆိုတာကိုယ်ထိုးရင်းပြတော့သိရတယ်ကပရိဝိဒဉာဏ်ဘောဒီလိုဒီအခုခင်ဗျားတို့အနုဘောဓဉာဏ်နဲ့သိနေကြပါပြီဒီလိုဒီအိုဘိနာဘိတိပိတာဘယ်တကြဘယ်ပြမဘယ်တကုရှင်းမဖန်ဆင်းလို့ရထားကြတာမဟုတ်ပါဘူးခန္ဓာသားတွေရကြကြလို့ဘာရကြကြလို့အဲခန္ဓာသားတွေရရင်ဟိုရမယ်နားမယ်သိရမယ်ဒီအိုဘိနာဘို့ဒီအိုဘိအိုအနာတိဒုက္ခသစ္စာတွေခန္ဓာသားတွေရလို့ခန္ဓာသားတွေမြိုက်အိုနာတိတွေ့တာမရှိဘူးဘောဒီလိုဒီဒါမှဒီခန္ဓာကြီးကဒီအိုနာတိကိုယ်နာသေးဘေးနဲ့ထွေးနေတဲ့ဒီခန္ဓာကိုယ်ကြီးပဲငါပဲသူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတော်ပဲလွဲမှာသွားနေဆွေလာမှာကြလို့အိုလိုလည်းမဆုံးနားလိုလည်းမဆုံးသေးလိုလည်းမဆုံးကြပါဘူးဒါမို့ဒီယုံနာခန္ဓာကြီးကိုခန္ဓာလို့မသိပြီလားဆိုမှပြင်ဒိဋ္ဌိဖြစ်ခဲ့လားဗာပြီတက္ကာရီတက္ကာရီသာယုံနာခန္ဓာကိုတက္ကာရလို့ခေါ်လားတက္ကာရတက္ကာအပြစ်မရှိဘူးပေါ့အပြစ်မရှိတဲ့တက္ကာရယုံနာခန္ဓာကြီးကိုငါသူတို့ဘာယောက်ျားမိန်းမပုဂ္ဂိုလ်တော်ပါလို့မရှိတရားအတိမနဲ့စွဲလန်းနေတော့တက်ကြရပေါ်မှာမရှိတရားအတိမနဲ့စွဲလန်းနေတော့တက်ကြရဖြစ်လာခဲ့ကြတာဒီလိုလေးဒါမှမဟုတ်တက်ကြရဒီဒီဖြစ်ခြင်းအကြောင်းတရား၈ပါးထဲမှာခန္ဓာမသိလို့ဒီဒီဖြစ်သည်ခန္ဓာမသိလို့ဒီဒီဖြစ်သည်ဒီခန္ဓာအကြောင်းပြီးအကြောင်းပြုပြီးဒီကလားဒီဒီတွေမျိုးစုံဖြစ်ခဲ့လာပါပြီဒီလိုလေးတော့ဖျားလက်တက်ကလည်းဒီတိုင်းနေပဲဘယ်ပဲဖြစ်ဘယ်ဖြစ်ဘယ်ခါပါပဲဖြစ်ဖြစ်ဒီတိုင်းနေတယ်ပဲဖះမပွင့်ဖះတွေမပွင့်ဒိဋ္ဌိတွေလွှမ်းမိုးနေသည်ဒိဋ္ဌိယူတွေလွှမ်းမိုးနေသည်သူတို့တွေယနေ့ချိန်ကမှအိန္ဒိယနိုင်ငံသွားကြည့်ပါအဲ့တော့လွန်ကစားနှစ်ပေါက်နှစ်တော့ငါကြောကဖះပွင့်ကြတဲ့နေရာဘုံယူနာ900ရည်ချက်မိသမာဒေသကြီးဖះဆုံးပါလေဟိုက်ဖះဆုံးပါလေကြွယ်ပြောက်နေပါပြီဖះဆုံးပါလေလုံးလုံးကြွယ်ပြောက်နေပါပြီသူတို့တွေဗုဒ္ဓဂယဖះဘူးဖះဘူးဆိုတော့ကဖះသတင်းသုံးသွားတဲ့နေရာလေးတရားဓမ္မချင်းမြတ်ဟောကြားတော်ပါတယ်နေရာလေးဒီဒေသသားလေးကြွားတယ်နေရာလေးအငွေ့တက်လေးလိုက်ပြီးကလည်းကြီးညူရတာဖူးလို့ရတာဒီလိုဒီဖះတက်ကလေးလိုက်ပြီးကလည်းခံစားရတာပေါ့ဒီလိုဒီအဆုံးမတွေကွယ်ပြောက်ပါပါပြီဘာဖြစ်လို့သူတို့စီမှာကွယ်ပြောက်သူတို့မထိုက်တော့လို့ပေါ့ဖះဆုံးမထိုက်တဲ့နေရာမှာနာသမြဲထိုက်တဲ့နေရာမှာတီးတန့်သမြဲမထိုက်တဲ့နေရာမှာကွယ်ပြောက်သမြဲဒီလိုဒီဘာဖြစ်လို့သူတို့စီမှာကွယ်ပြောက်သူတို့နဲ့မထိုက်တော့လို့ပေါ့ဒီလိုနေဖះဆုံးမစိတ်စိတ်မမှန်တဲ့ဘယ်သူလည်းထဲရောက်နေပြီလဲပေါ့ကိုနဲ့ထဲလူကိုလည်းထဲရောက်လာတဲ့ယရဏကိုလည်းကိုနဲ့ထဲလူကိုလည်းထဲရောက်လာတဲ့ယရဏကိုသုံးချရမှာပေါ့ကိုသုံးချရမှာပေါ့ဒီမတိလန်းကရှက်ရှက်ပါပါဖះပေါ်မှာပါပေါ်လာတဲ့လန်းဒါကိုလမ်းမှန်လို့ခေါ်သည်လမ်းဖြောက်လို့ခေါ်သည်လမ်းကောင်းလို့ခေါ်သည်ဒီလိုဒီအဲ့ဒီအိုရနာလန်းတိလန်းဒါတန်တဲ့ရူရလန်းနေပါဖះမပွင့်အိုရနာလန်းတိလန်းမဲ့ရှိသည်အိုလန်းနာလန်သေးလန်ခင်ဗျားတို့လမ်းပြပြမလို့ကိုကိုယ်လည်းရှောက်နေကြလန်ရောက်နေကြလန်ပေါက်နေကြလန်ကျွမ်းနေပြီဒီလိုဒီဒီမတိလန်းနေကြဘုရားပွင့်မမဘုရားပွင့်လည်းမတိလန်းကြုံကဘုရားတွေပွင့်လာသည်အတိလန်းရှောက်နေကြတပည့်သားမြေတွေကိုမတိလန်းလေးလမ်းမှမလေးပြခြင်းတို့ဒီလမ်းမှလည်းနဲတဲ့တံပုံမဟုတ်ဘူးနဲတဲ့တံပုံမဟုတ်ဘူးဘုရားပွင့်ရဒီသားမှကွယ်ပြောက်နေပါပြီလမ်းမှကွယ်ပြောက်နေပါပြီလမ်းမှတွေပေါ်ပေါက်နေပါပြီတော်သူတို့နိုင်ငံမှာခုကိုတုံတုံဒီတယ်လူတွေဂျိမ်းဖုံးကြီးတွေဗောဂျိမ်းဝါဒတွေဗောကိုတုံလုံးဒီတယ်မြို့လိုက်ရှိတာအုံနဲ့ကျင်းနဲ့ရှိတာတယောက်တည်းလေးလေးထိုးထွင်းနဲ့ကျင်းတာမဟုတ်အုံနဲ့ကျင်းနဲ့ရှိတာတယ်လူတွေဒါမှဘယ်တော့ပဲအယူမှားတဲ့ဝါဒလန်းစင်ဖြစ်ဖြစ်ဝါဒလန်းစင်မဖြစ်သေးညံမိတဲ့ပုဂ္ဂိုလ်တွေသူ့တဲ့သူ့ရဖြစ်နေတဲ့ရှိနေကြတာပဲ
ဒီလိုလေဒါမှမဟုတ်ရင်နာတယ်ကောင်းနေတာဘုရားကိုယ်တည်းမှာတည်ထောင်ထားတာသာနာဒီလိုလေဒါမှမဟုတ်သာနာတိုက်ကြောင်းနေသာနာတိုက်ကြောင်းနေဆိုတာသူတို့ဒီမှာမထသူတို့နဲ့မထတော့လို့သူတို့ဒီမှာကွဲပြောက်ပါပါပြီကိုယ်နဲ့ထဲလို့ကိုယ်စီမှာရောက်နေကြပါပြီဒီလိုလေဒါမှမဟုတ်ကိုယ်နဲ့ထဲလို့ကိုယ်လက်ထဲရောက်လာရင်ကကိုယ်ထဲတဲ့ရဏအသုံးချတယ်လို့ညာလို့တယ်တို့သူများပါးစပ်ပြလမ်းမဆုံးကြသေးနဲ့သူများပါးစပ်ပြလမ်းမဆုံးကြသေးနဲ့ဒီလိုတွေဒီလမ်းမှန်တွေကိုပျောက်ပြတ်သွားအောင်နှောက်ရက်နဲ့အနှောက်ရက်တက်နေရတယ်မဟုတ်ဘူးအဲ့တော့ဗုဒ္ဓဘာသာဆိုတော့ကရှက်ရှက်ပါပါဒီနေ့ကဘာပေါ်မှာလူကြီးကမောင်း 9,000 လောက်ရှိတာပဲဗုဒ္ဓဘာသာကအနည်းဆုံးထိတော်ဝါရငါးနိုင်ငံနဲ့ပဲရှိတယ်ထိတော်ဝါရငါးနိုင်ငံမှာသတိလင်္ကာတော့ဒီလမ်းမှန်ကွဲပြောက်နေပါပြီတုတ်တန်တရားတွေရှိသည်ဝိနိဒါနကွဲပြောက်တော့နေပါပြီတစ္ဆာတရားတွေမရှိတော့ပါပဲထိုင်းတို့ဆိုလည်းမသိတစ္ဆာတရားကွဲပြောက်နေပါပြီဓာတ်တင်နာတွေလွှမ်းမိုးလာပါပြီ။ဟိုလောရကမ္ဘောဒီးယားတို့ဆိုရင်အခုမှတစ်ကပြန်စားနေရတော့ကွန်မြူနီလွှမ်းမိုးတာတမျိုးပြည်တွင်းစစ်ဖြစ်တာကတပုံအခုမှတစ်ကပြန်စားနေရတော့ဗမာပြည်ထေရဝါဒသာနာအကောင်းဆုံးအခိုင်အမာဆုံးဗမာပြည်ထေရဝါဒအခိုင်အမာဆုံးအကောင်းဆုံးတိုင်းပြည်တော်မှာကြည်လားတောင်တန်းဒေသတွေမှာခရိယသာနာပြုခရိယသာနာပြုပုဂ္ဂိုလ်တွေလက်ဥမှုသာနာပြုသာနာပြုလက်ဥမှုရလို့ခရိယဘာသာဝင်ဖြစ်တာတွေအများကြီးချင်းပြည်နဲ့တပြည်နဲ့လုံးကချင်းပြည်နဲ့အများစုကရင်ပြည်နဲ့ကြရပြည်နဲ့အများစုဗုဒ္ဓဘာသာရှက်ရှက်ပါပါပြီမာတဲ့လောက်မှရှိတာပဲပြီမာတဲ့မှာတော့မှကြည်တန်းဒါကြတဲ့ထေရဝါဒပါဏာကိုအဲအဲ့ချိနေအောင်ကွယ်ပြောက်ပါအောင်နှောက်ရှင်းနေတဲ့ဟာတွေဓာတ်တွေနတ်တွေဘိုလ်တော်တွေဂိုင်းတွေဒီလိုတွေဓာတ်တွေကထေရဝါဒပါဏာအားနေအောင်ကွယ်ပြောက်တော့နှောက်ရှင်းနေတဲ့ဖြစ်စည်းနေတဲ့ဟာတွေဒီလိုဒီဖះမှာတက်ပြီးတော့ညောင်တဲ့စင်ဖះမှာမမနိုင်နဲ့ဘယ်ဘိုးရောမပေးနိုင်မယ်တဲ့ဘယ်နှက်ကမနိုင်မလဲပေါ့ဒီလိုဒီကိုညာအတုံးချဖို့လိုတယ်ဖះဆုံးမကဘာမှဟိုဇရာရှုပ်နာမဟုတ်ဘူးသီလသမားတွေပညာသိခါဆုံးမလမ်းစဉ်ပဲဓမ္မခါတော်ရှေ့ဆောင်နေတော့ဘယ်လိုပဲများခြင်းများအကျင့်ချုပ်နိုင်သီလသမားတွေပညာပဲဝိနည်းပိတဲ့ခါတော့ဓမ္မခါတော်2000တောင်သီလအကျုံကတုတ်တန်တပိတဲ့ခါတော့ဓမ္မခါတော်2000တောင်ကသမာဓိအကျုံကအဘိဓမ္မာဘိဓကတော့ဓမ္မံဓမ္မခံရော၄000တော့ပညာကျုံကသီလသမားတွေပညာမိမိတို့အထင်ကြီးတဲ့ဝိပဿနာဉာဏ်နဲ့အကုန်လုံးကျုံဝင်နေသည်ဒီလိုဒီတလောက်တန်ဖိုးကြီးမှတန်ဖိုးဖြတ်လို့မရတဲ့တရားထိုက်တဲ့ပုဂ္ဂိုလ်တားမှနားတယ်ဒီလိုဒီတောင်းမှသာနာတိုက်ပြောင်းတယ်သာနာတိုက်ပြောင်းတယ်တဏှာမှာအားနေလာမှာတဏှာအားရှိတော့အားနေတယ်နဲ့ကွဲပြောက်အားရှိတယ်နဲ့ကွဲရောက်လာတာပဲဒါသာနာရဲ့ထုံးကထုံးနှံဓမ္မတာပေါ့ဒါလို့ဒီဓမ္မသာနာတော်သောနတ်တွေသာနာတော်ကြီးကိုကြောက်ကြဆိုင်နေတဲ့အရိယာမြမာတွေဘေးနေမှာသာနာစီပင်တိုက်ပါတယ်ဘေးနေမှာသာနာကွပြောတော့မာတယ်မြင့်ချင်မပြတ်ကြည်နေကြတာတွေဒါလို့ဒီမိမိတို့နေရာမှာသာနာစီပင်နေကြပါပြီဒါလို့ဒီဒီတရားမျိုးဟိုပိဋကတွေးကြတွေသွားဟုတ်လို့ဘယ်လိုသူသဘောပေါက်တယ်လို့ပုတ်ပုတ်ကိုတယောက်တူးတယောက်ရှိပေါ့အတော်ခင်းရင်မပေါ့ဒါလို့ဒီဒီမှာသူရပြင်းတဲ့သူ့ကိုတစ္ဆာတရားတွေတဝိုင်းနာကြနေရပါပြီတစ္ဆာတရားမှာလွဲရည်လဲကြွတန်းဝင်တဲ့တရားအချာမကြီးဒီလိုဒီဓမ္မတစ္ဆာတရားနဲ့ပတ်သက်ပြီးတော့တန်ဖိုးကြီးမဆုံးဘုရားကိုရမကြီးကအကျင့်ပုဂ္ဂိုလ်သည်တဲ့ငါတစ္ဆာမသိပါရင်အရိယာသက္ကံတလန်းငါတဲ့ဆိုယုံကြည်သားမကြီးဘူးဆိုပဲဥပမာပြောကြပါဆိုတဲ့တိုင်တလုံးမှမပါပဲနဲ့ဓာတ်နေများတင်ပြီးကအမိုးမိုးကတည်းကခမဲယုံကြမလားယုံပါဘုရားဘာဖြစ်လို့မယုံမှာလဲမဖြစ်နိုင်လို့မဖြစ်နိုင်လို့ဒီမှာလဲတစ္ဆာမသိပါဘဲနဲ့အရိယာသက္ကံတလန်းငါတဲ့ဆိုယုံကြည်သားမရှိဘူးကွာတဲ့ဒီလိုဒီနောက်တခါမင်းမောနေလို့ချင်းရေတောက်ရောက်လုံးကဇိပိရွက်ကလေးရှေ့ရှားရောက်လဲငါရေထုတ်ယူလာတယ်ခမယုံညမလားယုံပါဘူးဘာဖြစ်လို့မယုံရမလဲပေါ့မဖြစ်နိုင်လို့ဘောတင်းသီးလေးဘယ်လိုလုပ်ရေထုတ်လို့ရမလဲဘယ်လိုမှကြာရွေးတွေပါနဲ့ထုတ်လာဆိုယုံကြည်ရမှာပေါ့ဒီလိုဒီအဲ့ဒီဥပမာတိုင်းပဲဒီတစ္ဆာမသိပါဘဲနဲ့တောတပံသက္ကရာကအနာဂံညာနာအရိယသက္ကံတလန်းယုံကြည်သားမရှိဘူးကွာလေဒီလိုဒီဒါမှဘုရားပြန်လာတာတစ္ဆာတက်ဟောခြင်းလုံးလို့တစ္ဆာတက်ဟောခြင်းလုံးလို့သို့တော်ကျွတ်တဲ့နာမဝီနေရတယ်တမျိုးတစားတယ်မှာမဟုတ်တာပဲကျွတ်တဲ့ပုဂ္ဂိုလ်ကတမျိုးမကျွတ်တဲ့ပုဂ္ဂိုလ်ကတဖုံဒီလိုတွေကွဲပြားနေသလားကိုမကျွတ်တဲ့ပုဂ္ဂိုလ်တွေကြောင့်လဲသူတို့ဘွားလေးရသေးဘူးဒါနာတရားဟောရဘယ်မှာပဲသီလတရားဟောရဘယ်မှာပဲတမထတရားလည်းနိဗ္ဗာန်ညွန်ပြဘယ်မှာပဲကျွတ်တော့မနေတဲ့ဘုန်းရှင်ကချင်းပါရမီရှင်တွေချင်းနေကြတော့တစ္ဆာတဲ့တန်ဟောစီတော့ဖရာတွေဖြစ်ကသမားဖရာတိုင်းဖရာတိုင်းတရားဓမ္မဆက်ကြောင်တစ္ဆာတက်တန်ဟောတာအဲ့ဒီချိန်မှာဒါနာတက်ဟောဖို့မပါသေးသီလတက်မဟောအားသေးတမထတက်နိမပိတ်မညွန်ပြအားသေးတော့ဓမ္မဆက်ကြတရားဓမ္မဆက်ကြတစ္ဆာတန်တာဟောတာအဲ့တော့
ကတိညာလာပြီဟိုလူသားတွေကရှင်ကုန်ညာတော့တောတာပါတည်တယ်ပေါ့တတူကြီးဗြဟ္မာဘောင်းက၁၈ကလေးနတ်ဘောင်းကအသင်ရှိသစ္စာတရားအားချရလို့တတူကြီးတော်သစ္စာတရားနဲ့မတွေ့ရင်လူပြေရှုံးနေလူပြေရှုံးနေဗုဒ္ဓဘာသာဖြစ်ရကြလို့မနှက်ဘူးပေါ့တာနာရွင့်ကြောင်ရွှေမနှက်ဘူးပေါ့တတူကြီးဓမ္မဘုရားကိုယ်တော်များကြီးဟိုမွေးကင်းသားကလေးဘုရားအောင်မွေးကသားလေးမှာကာလဒီဝီလိုက်ရဲ့သိငိုတယ်ဆိုတာအလုံးကြဘူးကြပါရဲ့နော်ကလာတူလိုက်ရသိငိုရဲခြေကဘာလေးတဲ့နောက်ကဘာလေးတဲ့ဒုယုံမြင်ပေါက်တဲ့ကောင်းမြင်မြေကောင်းမြင်ပြန်မြေရှုတဲ့ဇံပညာတကုန်းနဲ့ပြည်ဆုံးတဲ့ဇံရရသိကြီးခြေကဘာလေးကဘာခြေကဘာလေးတဲ့နောက်ကဘာလေးတဲ့ဒုယုံမြင်ပေါက်တဲ့ဇံရရသိကြီးဖះတော့နဲ့တွေ့တော့ငိုရဲငိုရကဩဧကမௌကြဒုရင်တရဖះစင်စစ်ဖြစ်မဲ့ကလေးလေးနောက်35နှစ်လွန်သူဖះဖြစ်မဲ့ဆစ်ကြောင်းနဲ့မှရတော်ရဲနဲ့အိမ်တော်ကြမဲ့နတ်စည်တဲ့ဆက်သုံးတော့ခါးစားမယ်29နှစ်မှာနမကြီးလေးပါမြင်တော့မှာတော့တော့တက်တော့တရားအထုံးမယ်ဒုက္ခရစီက6နှစ်ကြည့်ပြီးတော့မှာ6နှစ်ကြည့်ပြီးတော့မှာဗောဓိပင်နဲ့ရွှေမလားတက်ပြီးတော့ညာတော်တကယ်ပိုင်တက်ပြီးတော့ညာတော်ပိုင်ပြီးတော့ဘုရားရှင်ရဲ့အကံဖြစ်မယ်အဲ့ဒီချိန်မှာငါရှိဦးမလားသူ့ကိုယ်သူပြန်ဝေပန်းလဲတော့ပလောက်ဘတ်တကိုကြည့်နေအသက်တန်းကြတော့ဆွဲထားလို့မှမရတာကြီးပဲအသက်တန်းမလွန်နိုင်ဘူး तू သေနေပြီပေါ့โอ้ดีกรีฮ้อมั้ยดีพี่ดีกรีพยาพี่ตะกามาฮ้อมั้ยติสาได้งาတော့ร้อบ้าဆိုတော့ชုံมัวชะงูราตื้อรูดินอกตะกายีเปียนดาก็เออโอ้งาเตี่ยวล้วยดาတော့ล้วยบาสิတော့พยาตะสุละเตมา20เนี่ย4สินญีกุริยา60บุญญีก็ตะติจุต้องวัญญามาเนียนมูเปียนเนาะแลอะเมียเดวันบาละยีเปียนดิแล้วคะเมจุรุดิรวยดิงูยามั้ยเทล่ะยียามั้ยอเมียซาดิล่ะไม่ด้วยหิงงูบุยีบ่ะอ6ได้ยีนี่โหละอโจไม่มาได้บุเนาะครับตุลดิเตียธรรมะเลอาตุลโอ้ผิดเปลี่ยนเลยเฉยแล้วญาณน่ะมาอเมียนเลยยีไหนตั๋วบีตุลอ้อมเมดาบานอกตะกาพระกุรณะจีพระภิกขาก็มาโหตหมฤติเปญมาอีต้อมมาลุหอบบาระลิติสาเดหอบบาระมาลุตับระมาสินญินจีละบดุเมียอูซงหอบามาเลเออหอบมาซอรอปรมาซงเลอุเสียยีบ่ะဆရာမကိုတရားမူညာမြေတာလောကုတ္တရာရောက်ဆုံးထားနော်လောကီယာမှာဆရာရှိတယ်ဆရာနှစ်ယောက်ရှိတယ်လောကီယာမှာဆရာရှိသည်လောကုတ္တရာဆရာမရှိလို့သဘောပေါက်တာပါတနည်းဖြင့်သမထယာမှာဆရာရှိသည်ဝိပဿနာယာမှာဆရာမရှိဆရာမကိုတရားမူညာမြေတာဝိပဿနာယာကိုဆိုသည်သမထယာမှာဆရာနှစ်ယောက်တောင်ရှိသည်တွတ်တွတ်ကာသမှာအာလာရကျသိဘောအောက်တန်နေတင်ပြတာဘောဒီလိုဒီအောက်တန်နေတင်ပြတော့တည့်နေတယ်ဘုရားအလောင်းကတတ်သွားတယ်ဗောဆရာကြီးတတ်တဲ့အတတ်တွေအကုန်တတ်သွားတယ်ဗောဆရာကြီးရတဲ့အဘိညာတကူတွေသူအကုန်ပြည့်စုံသွားတာဗောသို့သောဘုရားအလောင်းကညာကြီးရှင်ပြန်ဆင်ခြင်းကြည့်တယ်ဒီအကျင့်ဒီအဲ့တော့အိုနာတိလို့တဲ့ကျင့်ဟုတ်ပါလားဆင်ခြင်းကြီးတော့အိုနာတိမလို့တဲ့ကျင့်ဖြစ်နေရောခွာတာဗောဘုရားရှာတာကအိုနာတိလို့တဲ့အကျင့်ကိုရှာနေတာဒီလိုအိုနာတိလို့တဲ့လမ်းစဉ်ကိုရှာနေတာခုအိုနာတိမလို့တဲ့လမ်းစဉ်နဲ့တွေ့နေပြီခွာတာဗောဟိုအာလာရဲ့ရည်ဒီရသူတို့ကောင်းကြီးไก่หมดไก่นี่ก็ล้วยไปล่ะอะเต็มแม้จี้แก่ลงมาတော့ตะหลูนี่ตู้โซพญาหลองก็อุณาติลุ่ดแต่จินอ้อมไปลุ่นิขันจินต้องเล่ดาอุณาติบลุ่ดแต่จินเนี่ยตุ่ยดิတော့ควาราตะหลูนี่นอกระกอแท้ซันเนเต็มอุระกยะเตยีอแท้ซันเนเต็มอุระกยะเตยีตะหลูนี่เตยเนี่ยเนี่ยพญาหลองก็ตัดตัวละบ่ตู้ตัดได้อัดได้ตู้ยาได้อบัญญินตะโกนี่อกลงปี้ซงซาสิตู้โซฉินจินจี้ดิดีอจินสีก็อุณาติลุ่ดแต่จินหอบบาฉินจินจี้တော့โอนาติลุ่ดแต่จิ่นเพียงเนียนยอโอ้งาโอนาติลุ่ดแต่จิ่นชาล่ะกูโอนาติไม่ลุ่ดแต่จิ่นเนี่ยตื่นเนียนคว้าญาณน่ะเว้ยแต่ว่าโลกียามาเสียเนี่ยเอาชีพูเด้อ่อโอนาติไม่ลุ่ดแต่จิ่นมาเสียชีพูดิโอนาติลุ่ดแต่จิ่นมาเสียไม่ชีตื่นนี่คว้าจักมาทาบาตื่นตริยะเว้ยโลกียามาเสียชีดิโลกุตระยามาเสียไม่ชีตมถะยามาเสียชีดิวิปัตตนายามาเสียไม่ชีตื่นเสียมูเตียมูญาณมิซะวิปัตตนาอยามาโซดาดิတယ်လို့ဒီအဲ့တော့ဖျားဖြစ်တော့ဘသူကိုတရားဥဟောရပါမလဲဆိုတော့ပထမအောက်ဆံနေသေးပြီအာလာရရေသိညံကောညံကွင်းရမှာထင်လာသေးဟောမလို့ဆင်းချင်းကြီးတော့ခွန်ရက်ကသေးအသေးစောသွားပြီရက်ပိုင်းလေးကတ်လွယ်သွားတာနော်ကြည်စံဖျားဆရာကြီးတွေဖျားအလောင်းဘွားတော်မှာဖျားရဲ့အလောင်းရဲ့ဆရာကြီးတွေဒိဋ္ဌိကျဲကြီးတွေအပ္ပနာဇံဆိုင်တဲ့ပုဂ္ဂိုလ်ကြီးတွေပေါ့တယ်လို့ဒီတမာရိပြည်သူတို့ကကောင်းတာမရှိတော့ဘူးပေါ့ဒီလိုဒီဒါမဲ့အရောက်တဲ့နယ်လိုက်ဟောမဲ့လို့ကြည်လိုက်တာနာအာဂိန္ဒညာဇာတနာဘုံရောက်ပါပါပြီအဲ့တော့ရုပ်ခန္ဓာမရှိနာမ်ခန္ဓာလေးပါရှိတဲ့မြန်မာတွေရုပ်ခန္ဓာမှမရှိတော့ဘာလို့ဘာဘယ်နဲ့ဘာပအောင်ကြမှာတယ်လေ
မြင့်သီးရုံမကြီးတော့ဘုရားဘယ်လိုလို့ဖူမတယ်လဲနားရုံမကြီးတော့ဘယ်လိုလို့တရားနားမတယ်လဲဒီလိုဒီအဲ့ဒီမှာဘုရားကညီးတော်တော်မူတာအော်ရှုံးမဟေးဆိုတော့ဘာဖြစ်လို့ရှုံးနေထင်တယ်လဲတစ္ဆာတဲ့နဲ့လွဲပါဟာဆိုတော့ကတစ္ဆာတဲ့နဲ့လွဲလို့ရှုံးတယ်လို့ဘုရားကညီးတော်တော်မူတာဒါနာတဲ့တိရာတဲ့တမထာတဲ့လွဲတယ်လို့လွဲလို့ရှုံးတယ်လို့မအော်ဒါလို့ဒီနောက်တကအထက်ဇာနေသေးပြီဥရကရသေးကြီးဟောမှာပါပဲညံကိုရင်တည်းမှာထင်းပြထင်းမြင်လာပြသည်ဖះကအာယုန်တက်ပါဟောဖို့စိတ်ကူးတော်မူသည်သူကတန်းပေါ်လာကတင်းနေသည်နိုင်ပိုင်းလေးကတ်လွဲသွားတာအဲရောက်တဲ့ညာလိုက်ဟောမယ်ဆိုပြန်တော့နိဝတ်ဉာဏ်နာဉာဏ်ရဏအာယူပါလေးဘုံရောက်ပါပြန်ပြီဖះဖားမမတနိုင်ဘူးရှုံးပြန်ပြီဆိုဖះကလည်းအော်တော်မူပြန်သည်ညီတော်မူပြန်သည်ဘာတရားနဲ့လွဲသွားလို့သစ္စာနဲ့လွဲသွားလို့ဒလူရီဒါပေတစ္ဆာတဲ့လွဲရင်ရှုံးတယ်ဒလူရီအဲ့တော့မိမိတို့တဲ့ဗုဒ္ဓဘာသာနာပြန်သာဗုဒ္ဓဘာသာတပေးပြီးအလူရည်သက်တဲ့နမကလှူဒန်းပေးကဆိုရင်နိုင်ငံများနဲ့ပါလာတွေမှာတည်တံပေါ်လာတဲ့ဝိပဿနာလုံးအပလုံးတိုင်းလေးဗာမူကပါလာတွေကြုံကြုံနေတဲ့တာလင်းတို့ကဗုဒ္ဓဘာသာအစည်းလို့မဆိုတိုင်းသေးဥပုပ်သီလတွေရက်ရှည်ရက်တို့ဆောက်တည်နိုင်ငံများနဲ့ပါလာတွေမှာတည်တံပေါ်လာဝိပဿနာလုံးအပလုံးတိုင်းလေးဗာမူကပါလာတွေကြုံကြုံနေတဲ့တာလင်းတို့ကဗုဒ္ဓဘာသာအစည်းလို့မဆိုတိုင်းသေးဝိပဿနာမအမှုနဲ့ဘာမှမဟုတ်သေးဘူးလို့တော့ပေါက်ထားပါ။အဲဘုရားရှင်ပြောတာလေဝိပဿနာတရားအထုသေးခြင်းလို့လို့သူကပေါက်ထားပါ။ဝိပဿနာအထုဝိပဿနာဝိပဿနာဥနာဆိုညာနဲ့မှအမြင်ရှိအောင်အထုရတာဝိပဿနာ။ဒီလိုလေးကျွတ်မှာတော့ခန္ဓာပေါ့ခန္ဓာနဲ့မှဥနာသေးတွေရှိတာပဲ။ဥနာသေးလွတ်ပြီးတော့ကလာအကောင့်မတစုံတရားမှမရှိ။ဒီလိုဆိုတော့ပေါက်ထားပါ။ဒါမို့တိစ္ဆာတရားတိစ္ဆာတရားခန္ဓာအပြစ်ပြတဲ့တရားတိစ္ဆာတရားပေါ့။တနည်းမဥနာသေးကိုမုံမောင်းဟောတဲ့တရားသစ္စာတရားပေါ့ဒီလိုခန္ဓာထဲမှာဘာတည်းချင်းဥနာသေးတွေပဲရှိတာပေါ့ရွှေတွေငွေတွေမရှိပေါ့ဥနာသေးတွေပဲရှိတာပါပဲဒီလိုရုပ်ခန္ဓာထဲမှာအတုပါတွေရှိသည်သို့သောဥနာသေးပါပဲနာမ်ခန္ဓာခိတ္တိသားတွေငွေမြင့်သေးသည်သို့သောဥနာသေးပါပဲဒီလိုဒီအဲ့တော့ခန္ဓာအပြစ်ပြတဲ့တရားသစ္စာတရားလို့သဘောပေါက်ထားပါအဲ့ခန္ဓာရတဲ့ဒုက္ခရတဲ့နဲ့တူလိုက်တာဘာဒုက္ခတွေဇာတိပိဒုက္ခသရပိဒုက္ခဒါကြာရပြီဒုက္ခမရဏမိဒုက္ခဓမ္မစကြာရကြမှာပါနော်အဘိတံပြောကောဒုက္ခပြိယိဝေပြောကောဒုက္ခယံပိသာနာရပတိဒီလိုဒီတတိပံကြတော့တောကပရိဒေဝဒုက္ခဓမ္မနသဥပါယအဲ့ဒါတွေပိုးလာတယ်ဒီလိုဒီဒါပြင်ခန္ဓာရဒုက္ခရတာပဲခန္ဓာကြီးလို့အပေလေးပိုင်းရှိရတာခန္ဓာရလို့အဲ့တော့ပိတ်တာပုံနဲ့ပိတ်တာအကြည့်ငယ်တွေရှိရတာခန္ဓာရလို့တတိဆံပုံရလို့ဖြစ်နေတာခန္ဓာချုပ်ချင်းယူတဲ့နိဗ္ဗာန်မှာဘာမှမရှိဘူးဒီလိုဒီဥနာတိမရှိတဲ့နာနိဗ္ဗာန်လို့ခေါ်တာကိုဒီလိုခန္ဓာချုပ်ကြီးယုံသိတဲ့နာနိဗ္ဗာန်လို့ခေါ်သည်ခန္ဓာမရှိတော့ဥနာတိမရှိဘူးပေါ့ခုခန္ဓာရှိတော့ဥနာတိရှိနေတာပေါ့ဒီလိုဒီဒါမှတန်ត្រာရဲ့ခန္ဓာရဲ့ပဋိသတ်သမားရဲ့အတူတူပဲလို့အောင်မိထားပါတော့တန်ត្រာထဲမှာခန္ဓာရှိလို့ဒုက္ခရှိသည်နိဗ္ဗာန်မှာကျော့ခန္ဓာမရှိလို့ဒုက္ခမရှိသည်ဒီလိုဒီဘာဖြစ်တန်ត្រာထဲမှာဘာဖြစ်လို့ဒုက္ခရှိခန္ဓာရှိလို့ဒါပေမဲ့ခန္ဓာချင်းဒုက္ခရှိသည်နိဗ္ဗာန်မှာဘာဖြစ်လို့ဒုက္ခမရှိခန္ဓာမရှိလို့ခမည်းတော်ခန္ဓာ ấy တွေ့တာနေကြတာခန္ဓာ ấy တွေ့တာလေဥဝိဥပိကိုတွေ့တာရရောက်လေလေခန္ဓာရုပ်နှစ်တယ်နာဘေးကိုလက်ရခေါ်ရဖိတ်ခေါ်ရရောက်လေလေခန္ဓာရုပ်နှစ်တယ်လေသိဘေးကိုနှစ်တယ်ရရောက်လေလေဒီလိုဒီအပေါ်ရန်နဲ့လမ်းမဆုံးကြသေးနဲ့အတွင်းတော့ညာငါစလိုက်ထိုးရင်းနေတာတိတာပါသေးတိသွားနေကြပါသေးတသစ္စာတရားရနှစ်သာရတွေပေါ့ဒီလိုဒီအဲထိုးထိုးထိုးနေဒီသစ္စာ၄ပါးကိုမြင်တော်မူတဲ့သစ္စာ၄ပါးမြင်လို့ဒုက္ခသစ္စာတလုံးမြင်သစ္စာ၄ပါးကတပြိုင်နဲ့ဆိုင်ပြီးသားပါတပြိုင်နဲ့ဆိုင်ပြီးသားပါခုဒီယုံနာခန္ဓာရနေကြလို့ဟိုဒိဋ္ဌိတွေကမျိုးစုံဖြစ်ကြရဒီလိုဒီကြီးသံဖရာတွေကဘကဗနာကြီးတို့ဒုက္ခနာကြီးပုတ်ပြီးဒီကလားဒိဋ္ဌိအကြီးကြီးဖြစ်နေလေတာရှင်ကြီးတော်ကအခုမှကြွလာသကိုဒီနေရာမြဲတဲ့နေရာဒီနေရာမသေးတဲ့နေရာဒီလိုဒီနာမကိုတဲ့နေရာဒီနာမနာတဲ့ဒီနာမသေးတဲ့နေရာဒီနေမှာနိဗ္ဗာန်ဒီလိုဥနာသိခန္ဓာကြီးကိုနိဗ္ဗာန်လို့နေတာကိုဖះမို့နိုင်အောင်ညင်းနိုင်တာတော့ခဏကြွတို့လို့စင်တော့တို့ကြီးရဲ့ပြန်မာကြီးဖះလို့ကိုယ်ကမှားမှာတော့ဒီလိုဒါမို့တကူဆိုတော့ကသူတော်ကောင်းတရားလမ်းစဉ်အမှန်မှဘာမှအသုံးမချဘူးဘာမှအသုံးမချဘူးညံမှလို့ရင်တဲ့ညံမှလို့ရင်ဒါမို့နေရာကညံဦးစီးနိုင်မှာမှာဒီလိုတော့ပောက်တာပါဒေဝရတကူရတာပဲဘာဖြစ်လို့ကိုကျူးနေသွားလဲညံမပါတို့ပေါ့ညံမပါတို့ပေါ့တကွေမင်းသား6ဆောက်ဘုရားကိုယ်တော်နဲ့ကိုတော်တိုင်းယဟန်ဟုတ်ပေးထားတာအနုယုဒ္ဓရဲ့အာနန္ဒရဲ့ပကုရဲ့ကိမြရာရဲ့ဗတ္တိယရဲ့ဒေဝရရဲ့တကွေမင်းသား6ဆောက်အမျိုးကလည်းအမျိုးညံမဟုတ်တကွေမင်းသားပေါ့
ဖရာရဲ့ရောက်ဖပေါ့ရဲတော်ရဲ့မောင်အရင်ကိုသူတို့ဒီအမျိုးအပြင်းနဲ့မြင့်မြတ်တယ်ပြောမှာပေါ့တာကိဝင်မင်းသားအစ်ကိုသူတို့ဒီအဲ့တော့ဟိုဝါကျွတ်တဲ့ခါကျတော့ကိမီလာတို့ဗာဒီယာတို့ဘကုတို့ဟိုအနုရတာတို့သူတို့ကရဟန္တာတွေဖြစ်ကုန်တာပေါ့အာနန္ဒာကသောတာပန်တည်တယ်ပေါ့ तू ကလောကုတ္တရာဘာမှမရလိုက်ဘူးလောကီတို့တကူရပါတယ်ကောင်းငင်းများမြေချိုးတဲ့ဇာမကျင်တို့ကလည်းပြည်သုံးသားစီသို့သောညံမပါတော့ तू တကူကသူ့ကိုပြန်ပြီးဖြည့်ဆည်းခြင်းခံရတယ်ဒီလိုဒီအဲ့တော့ညံမပါတာတကူအကျိုးမများဘူးလို့သဘောပေါက်ဒါပါလူရင်းကတော့ဦးနာသိမလို့တဲ့အကျင်းမျိုးကိုဘုရားကိုယ်ကအလိုရှိတော့မမှုပါဘူးဘုရားပြုလို့တော့ဦးနာသိလို့သိခြင်းလို့ဒီလိုသဘောပေါက်ထားပါအဲ့တော့ဥနာတိခံနိုင်တယ်မခွားမခွားတူတူတူကမခွားမခွားနေရပြီတော့မှဥနာတိဥသနာသံသေသံမကြမ်းနဲ့မြို့ဗလာပုရပါကအများကြီးဒီလိုဒီထဲမှာခမတိုးထွက်ပြီးတဲ့ကလားဒီဥနာတိမိုးမော်ဟောတဲ့တစ္ဆာတရားဘုံမြတ်လာရောက်ပြီးတော့နာကြနေတာဘုံမြတ်ကျေးဇူးတင်နေတော့ဥသနာသံသေသံဆိုတော့ကလူတိုင်းနာရဲတဲ့မို့ဒီနာရဲတဲ့တရားမျိုးမဟုတ်ဘူးလူတိုင်းမကြားရဲဘို့လူတိုင်းမနာရဲဘူးဘို့အမတန်ညံပါဝတဲ့ပုဂ္ဂိုလ်များမှာအမတန်ညံရှိတဲ့ပုဂ္ဂိုလ်များမှာဒီလိုဒီအဲ့တော့ဦးနာတိကမှဒုက္ခသစ္စာလို့အမြင်ရှိအောင်သဘောမပေါက်ပါဘူးနဲ့အမြင်ရှိအောင်အာမလုပ်နိုင်ပါဘူးနဲ့ဘုလို့ဘလို့လုပ်ပြီးကမုံမနာမုံမသိတဲ့နေပံရောက်ရထုံဆန်းချိန်မတဲတဲ့ဒီလိုသဘောပေါက်ထားပါဒါမှညံနာလေးနဲ့ထောင်ညာသားမှာခန္ဓာရတာလို့အပြစ်ကြီးတာအခြားမရှိပါဘူးခန္ဓာရတာအပြစ်ကြီးဆုံးပဲတော့ဘုရားကိုယ်တော်မြတ်ကြီးကဒီခန္ဓာပြစ်ချနောက်ခန္ဓာအသိရတာအဲ့ဒါအကြီးဆုံးပြစ်တင်တာကွာဆိုတာခန္ဓာရဦးနာတိရတာကိုဒီဦးနာတိပြစ်ချတော့နောက်တော့ဦးနာတိတခုရတော့ဘာထုမလဲပေါ့အမြတ်ထွက်တယ်မခေါ်နိုင်ဘူးပေါ့သို့သောပုထုသင်္နေသဘာဝကတဏှာအလိုလိုက်ပြီးဒီကလာလူအိုနာတိပြစ်ချရောနတ်အိုနာတိရကောင်းလို့လို့နတ်အိုနာတိပြစ်ချဗြဟ္မာအိုနာတိရရကောင်းလို့လို့ဘယ်အိုနာတိမှအမှန်တော့မကောင်းပါဘူးသို့ဘုရားကိုယ်တော်မြတ်ကြီးကသုံးသက်လုံးတွင်မှာတန်တရာတွင်မှာမျက်စိတမိတ်လက်တပြေသာအကောင့်ရှိတယ်လို့ငါဖေကမခေါ်နိုင်ပါဘူးကွာလေဘယ်နေရာဘယ်တော့ဘယ်ဌာနလေးတော့အကောင့်ရှိတယ်လို့ငါဖေကမခေါ်နိုင်ပါဘူးကွာလေတကယ်အကောင်းမရှိလို့မဟောနိုင်တာမဟောတာနည်းနည်းလေးကောင်းနည်းနည်းလေးကောင်းလို့ဟောပေမှာပေါ့နှပ်ပြီးတော့ကောင်းမှတော့ကပြနှပ်ပြီးတဲ့ဗြမပြပိုကောင်းမှတော့ဟောပေမှာပေါ့ဒီလိုဒီပြညာနယ်ပဲတော့ကောင်းချင်ကောင်းပေမှာပေါ့ဒါမဲ့နှပ်ဆိုရလားဦးနာသေးပါပဲဗြမဆိုရလားဦးနာသေးပါပဲဘယ်ဦးနာသေးကိုရေးကြည့်ခွင့်ညာတို့ပြီးခါလာအဲကြိုက်လုံးတွေ့တော့ဘုရားကဟောလို့ဖြစ်ပါမလဲမဖြစ်နိုင်ဘူးပေါ့ဦးနာသေးလို့စင်လို့ဘုရားတွေပွင့်လာတာကိုကဦးနာသေးကိုရွေးချယ်ပြီးခါလာဟိုအိုနာတိရကောင်းတော့ဒီအိုနာတိရကောင်းတော့လို့အိုနာတိရွေ့ချယ်ပြီးခါလာရအောင်ကြိုးစားနေကြမယ်ဆိုလို့ချင်းဒီတိုင်မဲ့လုံးကြီးတာအခြားရှိပါမလားရှိပါဗျာဒီလူသဘောပေါက်တာပါညံကြိုက်တရားနော်တရားနည်းနည်းလေးနဲ့တယ်နဲ့လေးနဲ့တယ်ညံနာလေးနဲ့ထောင်ပေးမှန်ပါဗျာဒီလူတွေအဲ့တော့တန်တရာနဲ့ပေါင်းသိချိန်ခံရတဲ့ခန္ဓာကြီးချစ်လို့လည်းမဝနှစ်တယ်လို့အာမရညံလို့လည်းမဝကျင်တော်လည်းမဝဒီလောက်ညံလို့တဲ့ခန္ဓာဒီလောက်ကျင်နာခဲ့တဲ့ခန္ဓာဒီလောက်နှစ်တဲ့ခန္ဓာတလောက်ချစ်ခင်ပေါင်းခင်ခဲ့တဲ့ခန္ဓာလက်သာတော့လက်သာတော့ဩနာသေးကြီးပါလားဒီခန္ဓာရရင်ဩရနာရသေးရတာပဲဒီဩရနာရသေးရတဲ့ခန္ဓာသားတရားလို့ဒါပေခန္ဓာသားတရားကအကြောင်းဩနာသေးကအကျိုးဩနာသေးကဘာသေးစားဩနာသေးပါအကြောင်းခန္ဓာသားတရားမှာဘာသေးစားဇာတိပစ္စယခန္ဓာဒီလိုနဲ့ဇာတိချုပ်ပဲဆိုရင်ဇာတိတာမရှိတော့ပါဘူးဩနာသေးရှိပါမလားဇာတိချုပ်ဩနာသိမချုပ်မှလားချုပ်မှလားချုပ်ပါပါဒါဇာတိချုပ်ဩနာသိချုပ်မှကဘာသေးစားညောရတာပါဇာတိနိရောဓာဇာတိရတဲ့အလိုလိုချုပ်မှလားဇာတိချုပ်ရချုပ်ကြောင့်အခြေခံဝိပဿနာထုံမှချုပ်မှလားဒါဇာတိချုပ်ရချုပ်ကြောင့်အခြေခံဝိပဿနာအလုပ်မှလည်းအခြားမရှိဒါပြီးဇာတိချုပ်ရချုပ်ကြောင့်အခြေခံဝိပဿနာထုံမှကဘာသေးစားဟောဇာတိတလုံးမှလည်းသစ္စာလေးရသိသွားကြဓမ္မပါဒီလိုလေဒါမှတရားတိုင်းတရားတိုင်းဟာသစ္စာလေးပါညာနဲ့မှပေါ်ပါသေးဒီလိုလေအဲ့တော့ခန္ဓာရတော့အပြည့်ကြီးတာအခြားမရှိပါဘူးနှစ်ခန္ဓာပဲရတရားခန္ဓာပဲရဗြမခန္ဓာပဲရဖယခန္ဓာပဲရဩနာသိကြပါပဲဒီလိုလေဒါမှဘုရားကိုယ်တော်မြတ်ကြီးသူမတူတဲ့အတုလားအတုမရှိတာဘယ်သူမှမတူတဲ့ကိုယ်တော်မြတ်ကြီးဘုံတော်နာနာကံတော်နာတကုတော်နာညာတော်နာအနန္တကိုယ်တော်ကြီးအနန္တကိုယ်ရင်ပိုင်ရှင်တဲ့ပိုင်ရှင်ကိုယ်တော်ကြီးတက်ပြီးတော့ညာတော်ကြီးပိုင်ထားတဲ့ကိုယ်တော်ကြီးဒီလိုလေဥပိ္ပကြတော့တာနိုင်ပါလားတာနိုင်ပါဘူးဗျာနာပိ္ပကြတာနိုင်ပါလားတာနိုင်ပါဘူးဗျာသိပိ္ပကဖြည့်သိပြည့်နိုင်ပါလားဖြည့်သိနိုင်ပါဘူးဗျာခန္ဓာရဲ့လူမိ္ကြုံမီခန္ဓာရဲ့ရထားတာကိုဒီလိုလေတော့မိ္စုမှာခန္ဓာမှာအောင်တယ်ဆိုတော့ကပြိဋိဘာပြုမျိုးမအောင်တာနိဗ္ဗာန်ရောက်တော့မှအောင်တာခန္ဓာလက်ရှိမှာ
မိသူမှာသိမင်းကိုလည်းမအောင်နိုင်သေးဘူးခန္ဓာမှာလည်းလှုပ်ကျွေးနေရတော့မယ်ပြီးရင်ခန္ဓာမှာလည်းတွားလာနေရတော့မယ်ဟောပြောင်နေရတော့မယ်ဆုံးဆံကျွေးနေရတော့မယ်ဒီလိုတွေမန်၅ပါးမန်၅ပါးဆိုတာကိလေသာမန်ကတော့ဒါဘောဓိပင်နဲ့ရွှေပြည်မှာတိုက်ပြီးတော့ညံတော်ကြီးရတဲ့ခါတော့အောင်ခဲ့ပြီဘောဒီလိုကိလေသာမှာအောင်သည်ဒီလိုဒေဝဗုဒ္ဓမှာအောင်သည်မန်၅ပါးမှာဒေဝဗုဒ္ဓမှာဟိုနေမခွင်မှာနေမဝင်ခွင်မှာအောင်နေပြောကြပါသို့ကိလေသာမှကြောင့်အာယုထဲမှာအောင်နေပြောကြပါသို့ဒီလိုဒီမန်၅ပါးမှာတက်ရှိတဲ့ကြမှာနှစ်မှာမှာအောင်သေးသည်ဒီလိုခန္ဓာမှာမအောင်သေးပါဘူးခန္ဓာမှာမအောင်သေးလို့ကြောရဏာရခါတော်အောင်ရလေနာထာရတော့နေဝန်တော်လာရဝန်ချုပ်ရဒီလိုဒီကိုတော်မြတ်ကြီးပြင်မယ်လေအတုမင်းရဲ့ကိုတော်ကြီးမြတ်ရဲ့ခန္ဓာရှိတဲ့ဒုက္ခတွေကကျုံတဲ့အမျိုးဆုံးကျုံရသေးတာပဲဒီလိုဒီဒေဝရကြောင်းမောင်းစင်ချတာလည်းခံရသေးတာပဲခန္ဓာမရှိလို့ဗေဒီဝရကဒီဝရတရားမှပြောတယ်ဒီဝရတရားတထောင်လာပြီးတော့ကြောင်းမောင်းစင်ချလို့ရပါမလားမရပါဘူးကိုယ်ခန္ဓာရှိတဲ့တော့ဒုက္ခကပြေးလို့မလို့သေးဘူးလေမှန်ပါပါဘုရားသူများများစေစမနာဆွဆွဲတဲ့ခံရတာပဲမှန်ပါပါသူတို့တုံတတိပြပိုင်းမှာဆွဆွဲတာလည်းခံရတာပဲဟိုဒိဋ္ဌိဇာကြီး6ယောက်ရယ်ညံပြူတာလည်းခံရတာပဲမကြည်ညိုတဲ့အားတွေကလာဆဲတာလည်းခံရတာပဲသူတို့ကောသံဘိဘီမှာဆုံးကကြတော့မြို့သူမြို့သားဆဲလိုက်ကြတာတွေဟိုမာဂန္ဒီမိမ့်မယုတ်ကတခါတဲ့ဟိုမိမာဂန္ဒီမိဘကငွေပေးပြီးတခါလာလူမိုက်တွေဆဲခိုင်းတာပေါ့မိုက်တဲ့လူကမိုက်နေတာပဲကြောက်စရာကောင်းလိုက်တာဖျားကိုရမိတ်စင်စစ်ပြင်မယ်လေလူမိုက်တွေဆဲဆိုဆဲတာပဲပိုက်ဆံရဆဲတာပဲဒီလိုလေးကြီးသားရုပ်ရည်အပြင်လဲအတုမရှိတလောကလုံးမှာဖျားကိုရမိတ်အချောဆုံးအလားဆုံးကိုရောကြီးခဏတည်းကြွလို့လို့ကြတော့အတက်ပဲဆုံးကိုရောကြီးပေါ့လောကဝေါ်လာတယ်ပြောအချောဆုံးကိုရောကြီးပေါ့ဒီလိုလေးဝဲခရီယဟန်ကြီးတာနာဘောင်ဝင်တဲ့တာနာဘောင်ဆိုတာတတရားနဲ့ဝင်တာမဟုတ်ဘူးဖျားနာကဖျားကိုမျက်တော့မကဖူးမျောကြီးညိုခြင်းနေလို့ဖះရုပ်ရည်တော်ကြီးကိုနှစ်သက်ညှနိုးနေလို့ညက်တော်မကံကြည့်ပြီးခါလာအမြင့်မြင့်ပဲကြည့်နေနေအောင်လို့တာနာဘောင်ဝင်တော့ယဟန်ပြူတာသူတို့ဒီလောက်ချိုးတဲ့လားလေကိုတော်ကြီးဒါတော့မှဆဲရဲလိုက်ကြတာသူတို့ဘာမှမပြစ်လက်ရက်ဖိုးလေးပါလေးပြီးတော့နဲ့ဆဲရတာပဲသူတို့ဒီဒါမှမိုက်တယ်လို့လားမိုက်တယ်လို့လုံတာပဲဒါဘဲခက်ဘဲခါပြီးပြီဒီတိုင်းမယ်နော်ဖះကိုရမယ်တက်တော်မြတ်ရှိသေးတဲ့ခါကားလားဒီတိုင်းမယ်စစ်သားလည်းစစ်တိုက်နေတာပဲသူရှင်မင်းနဲ့တချင်းချင်းရံဖြစ်နေတာပဲလူမဲ့တဲ့လူမဲ့လူလူနဲ့ပဲတေးတော့ကျူးနေတာပဲအကျဲသမားလည်းအကျဲတောင်းနေဘိန်းသမားလည်းဘိန်းယူနေတာပဲဒီလိုဒီသူတို့ကောင်းတွေကသွားတယ်တလန်းမသူတွေသွားတာကတလန်းဒီလိုဒီအဲ့တော့ကော့တန်ဘီကဆဲလိုက်ကြတာဖះဆောင်ကန်းကြတော့အဲ့တော့ဟိုအဆက်ဒီအဆက်ဖះကတော့သိခံနေတာပေါ့ဖုဒ္ဓတ္တလောကရမေစိတ်တန်ရတာနတ်ကံပတိကိုရောကြီးကိုလောကရတရားရှိပါဘယ်လိုပင်ကြုံရလဲအဲ့တော့တုံလို့ချင်းမရှိတဲ့ကိုတော်ကြီးခန္တီပါရမီအထွတ်ထိပ်ရောက်နေကိုတော်ကြီးတိကနေတာပေါ့ညီတော်နန္ဒကတော့တော်တာမခံနိုင်ဘူးမြတ်စွာဘုရားဒီမျိုးလူတွေအတော်ဆဲတဲ့လူတွေအဲတခြားမျိုးတော့ခံကြတော့သွားကြပါသို့ဘုရားခြေသားနန္ဒအဲ့ဒီမျိုးလူတွေဆဲတော့ဘယ်သွားမလဲဟာတခြားမျိုးပြောက်မှာပေါ့ဘုရားအပြောင်းနေပြောထက်ဆဲတော့ဘယ်နှလုံးမလဲဟာတခြားမျိုးပြောက်မှာပေါ့ဘုရားခြေသားနန္ဒအဲ့လိုမလို့ရဘူးတဲ့ဆဲတဲ့ဆိုင်းတဲ့ဆဲတိုင်းပြောက်နေမှလို့ချင်းပြောက်လို့ဆုံးမဆုံးနိုင်မေးဘူးတဲ့အဒီကတော့ဖြစ်တဲ့မှာငေးရောကျူးစားရတယ်တဲ့စောင့်ကြောရတယ်တိခမ်းရတယ်တဲ့မပူတဲ့မပူတဲ့ခွန်ရက်ပြေပုံမဆဲနိုင်ဘူးတဲ့ဒီလိုလေးအဲ့တော့ခန္ဓာရှိတာတော့ကြည်တန်းသူများဆဲတာလည်းခံရတာပဲသူကျိုးစည်းဝါပြီးပြီးသားကိုတော်ကြီးပါအများရဲ့အကျိုးတွေအသက်ရှင်တဲ့ကိုတော်ကြီးဒီလိုလေးသူရေသူပြီးရေသူကိုယ်ရဲ့နိဗ္ဗာန်ရောက်ခြင်းဆိုလိုလေလေးရေဒီပင်သရာမြတ်စွာဘုရားနဲ့တွေ့ခြင်းခါကာလတော်ရင်သူမိတဲ့ရှင်သေဘွားတော်မှာရင်သူဒိဋ္ဌိကျပုဂ္ဂိုလ်ကြီးပဲကောင်းမြတ်များမြေကျိုးတဲ့ဇံပင်ကျတော်နဲ့ပြည့်စုံတဲ့ကိုရောကြီးတလူတွေအဲ့တော့ရှေ့ကဘာလေးတဲ့နောက်ကဘာလေးတဲ့ဒုယုအမိမပိသပုဂ္ဂိုလ်ကြီးပေါ့ဒီပင်ကလည်းမြတ်စွာဘုရားတမတပိုက်တကတော်အကျင့်များလေးနာကြားတဲ့ုံနဲ့နာဝတရားနဲ့ညာခန္ဓာနဲ့တထိုင်နေတဲ့ရာနာဖြစ်နေတဲ့ဘုံဉ္ဉ္ကံဉ္ဉ္ပါရမီရှင်သို့သောငါလို့စွန့်နေတဲ့ပုဂ္ဂိုလ်မျိုးအမတအူးကောင်းတရားကောင်းနိဗ္ဗာန်တော်ကအရောက်ကြွားလာသွားမယ်ဆိုရင်တဲ့ဖျားတူလက်ဓမ္မကြွတ်ထိုက်တဲ့24အသင်္ချေကုရိယကျောင်းသဘောကြီးကတည်းကဒီရက်တည်းနိနာကုံရဲ့ဆိုမှလက်တကန်းရောက်ပြီးတော့နိဗ္ဗာန်ဆုလိုက်ကြအသာဘေးဘေးထားပါတော့မှအများအတွက်ငါကြိုးစားပါမလို့ကြိုးစားခဲ့တာဖျားပြောင်းကြိုးစားတာအများအတွက်သူ့ဆုံးမှလိုက်နာကျင့်သုံးကြမယ်တပည့်သားမိတွေကြွတောင်းဝင်တဲ့တပည့်သားမိတွေအတွက်ဆဲတဲ့ပုဂ္ဂိုလ်တွေမပါဒါတော့မှသူ့လာဆဲတဲ့အကောသဘာရဒွာလာပုံနာတော့ဖျားကရဟနာပြောင်းဆုံးမှနိုင်နေတယ်လူတွေခန္ဓာရှိနေတော့သူများဆွဆွဲလဲခံရတာပေါ့ကြည်တဲ့ဈေးမနာမိမိယုတ်ကကြည်တန်းအဲ့တော့ဟိုလောက်ကြံဇက်ကြီးဆိုတော့ဖះမို့ဘုံညင်ကန်းရှင်မို့
那在家里外面来偏心不一样啊。路朋友路爸妈走走看一下，不能露面来不？不能露面来，把这个我们来去打毛乌。在路里不要过多，没激动嘛。这种嘛不要过多，你啊，在家边嘛的，哪个人嘛外面不着，地边在那偏心不一样啊？看来一心里的着。既然对面走走来来看一下，咋呗？路买的车他走来看一下，咋呗？在路里挨着，你看来天下心里着。叫着来拿来呗，卡着来熬嘛来呗，哎呦，往着来抽啊来呗，往着来拉啊来呗，搞着来开啊来呗，懂不懂？咱看那些都干些，背你来看那，你这边都干背里面看那个，都干背里面看那个，那看那我那得嘞，都干我那得要要嘞嘞，这些楼这些个楼奶奶几多嘞？看那那得嘞，都干我那得要要嘞嘞。在路里，哎呦，看那个，咱老哥都发白了，看那些，我们那些人都啊，哪没，哪不不都啊，都看那个楼，我不都啊，都看那个楼，对方不都帅哥，看那个帅哥，那看对方不帅哥了，看见了，看那我那在你家里的啦，我不一没变呢，看那我那在呢，我不一呢，那帮楼的，看那楼阿爷家楼里啦，哪我没有变呢，看那旁边楼那在，哪我没有。那外表的看到人才人家咯，看那外表都别的，看到我那在你家里的啦，那大饼喏，这个包包他吧，对吧？看他们那在的路，阿土的尾巴子呢？看他们那在的路，阿土的尾巴子呢？看他那在乌那的那在的呢？都六百个，这路里乌那不乌那的个都搞得到，明星阿土阿拉个，乌那的这个比你们娘明星了，比乌那的比也看到个，别路路路那在路多少么来不？这路我帮他吧，咱们看那些呢，先把过来过来买了裤衩啊，也得看看他呗。这路的这裤呢，上高路没阿布喏，就比五百个看那些呢的人，啊，高路比啥呀他呗，比啥他呗，哥哥们路的都来去买，路的都来去买，老干他妈的，你老干人的些吧个，不都我们上了路没阿白过？这路的这看包人才赚钱啊，乖乖拿东西去的个。你那有些表面镜啊，后面那东西记得的个，后山前面包面镜啊，永远那东西记得的个。哎了，过年天天带现金啊，带钱那东西记得的个。其他前面抢那家的，都看那东西记得的个。后面看那乾隆啊的，都看那东西记得的个。带脚脚脚慢慢那的，小家那东西记得的个。不会那边把亲王家的，小家那东西记得的个。比如你要那点别的那边家看那些路，看那些呢，都要说说的，看嘛呗。各个人都来，人都来对呀嘛呗，毛都来对呀嘛呗，七都来对呀嘛呗，牛总对呀嘛，不，咱们看那下了，都看牛总啊，公司我背着点看那，那都看我们不都要背看那个背，都要把包他吧，咱们都看没对面看那，没要的都阿头爸妈，那尾巴子呢，俺们都那么撇不，毛巾呢，把阿多没，没拿巾呢，把阿多没，没纸巾呢，把阿多没。哎，咱那说巴里路路、伢里路，那帮哎，那帮伢伢巴路的，苏当的，尾巴子那娘给人，把那帮妈妈伢奶不？咱那里比如说个，地烂妈妈烧了嘛，炒饭；地那里就在那烧的那，地烂妈妈烧了嘛，炒饭。到那帮那啥，必须要的，必须要的炒饭对。这一边不能那尾巴子那点牛肉来吃的，那么一家人那也没个买过，一样买过，一买干净。这苦的，一买干净的，一家人呢，这家里没我们那么那边要不难的，那家没媳妇呢，都说把包他吧，咱们骗过了没？你那么的，要不也就他个呀？他咱们看没有啊？你看那穷人有的没有几个，就他爷爸妈，这路的看那多大呢？我那得多大呢？六百包，苦巴别路，干嘛刚交没？五六六就没麻将呢？看那我看没有？如今那阿爸没公家的路。你在这阿爸没别家的路，七根路的娃呢没送人家的路，比如看那七根的嘞，看那我七根的五百个七根也要的嘞，看那我七根的嘞，哪百个七根也要的嘞，看那我七根的八百个七根也要的嘞，看那的多了多了嘛呗，过路没来过钱嘛吧，过钱呢的恐怕没干净的，看那过路了奶奶嘛没来的，看那过没拿钱都还拿没，过没骗钱都还骗没。我别人人家买票都要骗没，对路的，我里面再穷都要骗没，对路的，然后家里的没讲，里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 不就没讲看那个没讲，
သူတို့ဒီဒါပေမဲ့ဒီခန္ဓာကြီးဒီသူ့နဲ့မခွဲမခွာနေရတဲ့နဲ့ဒုက္ခတွေညှင်းစင်ရင်တိုင်းမဟုတ်ကြီးတယ်ပဲတော့ဘုရားသခင်ရဲ့အရိယဘောင်တော်ကဘာဖြစ်လို့ခန္ဓာချုပ်ကြီးယူတဲ့နေပါအကြောက်ကြွားလမ်းသွားကြတာဒါပါလေဒုက္ခပေးတဲ့ခန္ဓာဒုက္ခမနေကျင်တော့လို့သူတို့ဒီခမကျွတ်ဒုက္ခပေးတဲ့ခန္ဓာယူအမှန်မှမမြင်ကြသေးပဲကိုအမှန်မြင်တဲ့လောက်ကတော့တန်တန်ထောက်အောင်အမလုပ်နေကြသေးပဲကိုခမတို့အမလုပ်လို့ဘုံညာမစော့ဆဲဘူးနော်အဲ့တော့ထုံကြဒါပါပဲသူတို့မှန်မှန်လေးအထုတ်တဲ့ပုဂ္ဂိုလ်တည်းမျိုးတန်မင်းအထုတ်တဲ့ပုဂ္ဂိုလ်တည်းမျိုးဘယ်မျိုးနဲ့ကြိုးစားနေမှန်ပါပါဘုရားဘယ်မျိုးနဲ့ကြိုးစားနေမှန်ပါပါဘုရားရလိမ့်မအားကြီးကြီးတန်မင်းအထုတ်နိုင်မှာအယူကြီးအကြီး၆ချောင်းခန္ဓာသက်မငဲမကောပါပဲနဲ့ကြည့်ရစစ်တာအထုတ်နေပါမှာဝိရိယလာအရင်ပြလို့ရမယ်တရားမျိုးမှန်ပါသေးမရလင်္ကာမနဲ့အသက်ပေးပြီးတော့သူလူကြိုးစားနိုင်မှာမှာတော့မဘောဒီမြန်ဆရာတော်ကြီးကလမ်းကောက်ရလို့မရနိုင်ဘူးဗျထိပေါက်လို့ကံကောက်လို့မပေါက်နိုင်ဘူးဗျမရောက်နိုင်ဘူးဗျတဲ့ကျွတ်တဲ့ဖင်ကျွတ်တော်အားထုတ်ရတာပဲဗျတဲ့ဒီကဲခဲဖင်ကျွတ်တယ်အောင်အားထုတ်ဘူးကြပါသလားအမလီဒီတိုင်းမှာနိဗ္ဗာန်လူချင်းညာသေးတယ်နော်ဒီကဲခဲနိဗ္ဗာန်လူချင်းတဲ့ယုံကြည်ရမလားမယုံကြည်ရမလားဟောရှင်ကြီးမြင့်ယောဂီတွေယုံကြည်တယ်လားမယုံကြည်တယ်ဟာတွေလားဖဲဖုံးရလေခန္ဓာချုပ်ချင်းယူသိနေလို့ယူသိနေလို့အထုသိနေလို့စိုးစားတာအထုသိနေဟောပြောင်းနေသည်ခဲမဲ့လားမှန်မှန်လေးမှန်တယ်ကမတက်ကြရင်ဘုလို့ပြီးတော့နိဗ္ဗာန်ဘောင်ကနေသားကြမယ်လေတဲ့တော်တော်ခမရတို့ဒီတက်မှာလူသစ်တွေရှားပါတယ်လူဟောင်းတွေများပါတယ်အဲသူတို့ကောင်းတွေအထုလားသူတို့ကောင်းအလောင်းတွေရတွေပါပဲကိုကိုနန်းကြီးကသူတို့ကောင်းအစော်လေးများနန်းကြပါလားအထုနဲ့ဘလောက်ကြပြီအထုနဲ့ဘလောက်ကြပြီเออปู่ตากงโหลมองๆๆโหมองๆๆซ้อมมัดซะโหลဖြစ်နေပြီဗောဘယ်လိုဒီဒါမို့သူတော်ကောင်းတရားဆိုတော့ကပါမဇွဲဥရိယာလည်းမဖြစ်နိုင်မေဘူးပါမဇွဲဥရိယာမဖြစ်နိုင်မေဘူး तू မတူတဲ့ပါရမီဖြစ်ကျင်လာတဲ့ကိုတော်မြတ်ကြီးတော်မှာကြည်လံအယိုးကြီးအကြီးချောက်ချောက်ဒုက္ခရစရိယာဆိုဒုက္ခရစရိယာကြောင့်ဘုရားဖြစ်တာတော့မဟုတ်ဘူးဗောသို့တော်အကျင့်မားကြီးကိုကကြိုးစားနေလိုက်တာအဲ့တော့ယိုးအကြီးဗောအယိုးဗောအကြီးတင်ယုံများပဲကြမ်းသည်သူတို့ဒီအမဲကြောင့်ကြီးမိဖုတ်ထားပြီးတဲ့ကဲဆိုတယ်သူတို့တိတ်တတ်တတ်ဖရာအလောင်းကျိုးစားလိုက်တာပိတ်တတ်တတ်ဖရာတော့ဘယ်လိုပုံကူတယ်လဲဆိုတော့အမဲကြောင့်ကြီးမိဖုတ်ထားတဲ့အတိုင်းပါပဲတဲ့ဒါတော့မှစိတ်ကကကြမှသွားဘူးတဲ့တိုးတိုးကတော့အထုတ်ကျင်တဲ့တတ်တတ်တဲ့ကအမြဲမပြပေါ်နေတယ်ဆိုပဲသူတို့ဒီညောင်းတာလေးညားတယ်ကြိုက်တာလေးခဲတယ်ခရုမဆိုင်ပါဘူးသူတို့ဒီခန္ဓာရှိနေညောင်းတဲ့ဒုက္ခလည်းတွေ့ရမှာနားတဲ့ဒုက္ခလည်းတွေ့ရမှာပဲထုံကြီးကခဲ့တဲ့ဒုက္ခလည်းတွေ့ရမှာပဲဒုက္ခသစ္စာခန္ဓာကြီးကိုပေါ်ကျင်တာပေါ့သူသဘောသူပြောမှာပေါ့အကောင့်တစ်ခုမှမရှိတဲ့ခန္ဓာမကောင်းတဲ့သူနေတဲ့ခန္ဓာမကောင်းတဲ့သဘောတွေပြောမှာပေါ့ညောင်းတယ်လွယ်ပြောမယ်အောင့်တယ်လွယ်ဆိုမယ်နားလွယ်ပြောမယ်ခုံကြီးထုံကြီးလွယ်ဆိုမယ်ကြိုက်ခက်လွယ်ဆိုမယ်ပြောကျင်တာပြောပြကျင်တာပြဒါခန္ဓာသဘာဝဒီလိုဒီမကောင်းသဘောတွေခန္ဓာမကောင်းတာတွေပြောမှာပေါ့ကောင်းတာမတွေ့နိုင်ဘူးပေါ့ခမရတရားလေးတက်တက်သားသားအာထိတော့မဖြစ်နိုင်ဘူးပေါ့ဒီလိုလေအဲ့တော့ခန္ဓာသဘောငါမရောပဲနဲ့အထုတ်နိုင်မယ်ဆိုရင်ဩခန္ဓာသဘောပါလားခန္ဓာသဘောပါလားဒီလိုနားလေတာပါညောင်းတာပေါ်ကိုက်ခဲတာပေါ်ထုံကျင်တာပေါ်ဒါခန္ဓာသဘောတွေပဲတမျိုးတွေပေါ်မှာလားအမျိုးမျိုးပေါ်ပြနေမှာလားနားလာလေးတခုတည်းကြည့်ပါဟုတ်လားထိုင်သားကနားလားအခုမှနားလားပါလားမနားလေးယုံနာမချုပ်ပဲနဲ့နားလေးယုံနာဖြစ်နေမှာမလားဖြစ်နေပါဘူးခင်ဗျာဒါမနားလေးယုံနာမရှိတော့တာကအိဋ္ဌာနားလေးယုံနာစတော့ပေါ်လားသင်္ခါရနေနေနာရဲမြန်မြန်နာရဲမြန်မြန်နာရဲနေနေနာရဲယုံနာရှိပါမလားရှိပါပါဘုရားဘယ်ရောက်ပါပါလိမ့်ချုပ်သွားပြီအနိစ္စရောက်ပြီပြက်သွားပြီအဲ့ဒါဖြစ်ပြက်လို့ခေါ်သည်ပြင်းပြင်းထန်ထန်နာတော့မြန်မြန်နာရဲရှိပါမလားရှိပါပါဘုရားနာရဲတမျိုးတည်းလားအမျိုးမျိုးနာပြနေသလားမြဲလို့လားမမြဲလို့လားမြဲပါပါဘုရားမြဲနေတမျိုးတည်းနာနေလေမမြဲလို့မျိုးမျိုးနာပြနာဘောညောင်းလည်းမျိုးမျိုးပဲကြိုက်ခဲတာလည်းမျိုးမျိုးရတာလည်းမျိုးမျိုးပဲတဲ့အမျိုးမျိုးခန္ဓာကြီးအမျိုးမျိုးတွေပြမှာပေါ့တမျိုးတည်းမဟုတ်တဲ့ခါမြတ်တမျိုးတည်းဘယ်တော့မှမပြပါဘူးသလိုမိတ်ဒါပါဒါမို့ဇာတိရဲ့ကာခန္ဓာသတိရလို့ရင်အိုရမယ်နားမယ်သိရမယ်တော့ချုပ်နေတော့မွေတာကဇာတိနေတာကဇရာပြာတိသိတာကသုတိတပတ်တခန္ဓာမျိုးပြောပါဆိုရင်မွေတယ်နေတယ်သိတယ်တခဏခန္ဓာမျိုးပြောပါဆိုရင်ဥပါတိပင်နဲ့ဖြစ်ဒီပဲပဲဟုတ်ပလားသို့သောနေဘဝမရသေးဘဝသိကြပြီသားနေဘဝမရပါဘူးသိဘဝတော့ကြပါလားတမသနညာနေမှာဝေဖန်ကြည့်လိုက်လေအဲတခဏတက်ကပိုင်းပြက်လေးတွေမရှိပါပဲအဲနိုင်ပိုင်းပြက်တက်ကပိုင်းပြက်လေးတွေမရှိပါမနေပိုင်းပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူးမနေပိုင်းပြက်တွေမရှိပါပဲနိုင်ပိုင်းပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူးနိုင်ပိုင်းပြက်တွေမရှိပါဘာပဲရက်ပိုင်းပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူး
ရဲ့ပိုင်းပြက်တွေမရှိပါဘူးနဲ့လာပိုင်းပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူးခင်ဗျာလာပိုင်းပြက်တွေမရှိပါဘူးနဲ့နှစ်ပိုင်းပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူးခင်ဗျာနှစ်ပိုင်းပြက်တွေမရှိပါဘူးနဲ့ဘဝပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူးခင်ဗျာဘဝပြက်တွေမရှိဘူးနဲ့တန်ត្រာပြက်တွေဖြစ်နေမှာမလားဖြစ်နေပါဘူးခင်ဗျာတန်ត្រာမှာတပြည့်တည်းပြက်နေဘဝပြက်တွေများနေလို့ဘဝပြက်တွေများပဲနှစ်ပိုင်းပြက်တွေများနေလို့နှစ်ပိုင်းပြက်တွေများနေသည်လာပိုင်းပြက်တွေများနေလို့လာပိုင်းပြက်တွေများနေသည်ရပိုင်းပြက်တွေများနေလို့ရပိုင်းပြက်တွေများနေသည်နိုင်ပိုင်းပြက်တွေများနေလို့နိုင်ရင်ပြက်တွေများနေသည်မနစ်ပိုင်းပြက်တွေများနေလို့မနစ်ပိုင်းပြက်တွေများနေဆက်ကမ်းပိုင်းပြက်တွေများနေလို့အစိတ်ကအကျဲ့အကျဲ့ကဆက်အစိတ်ဒါသမ္မတနာညာလို့ခေါ်သည်ဒီလိုလေးအဲ့တော့ခန္ဓာဆိုတာကမမြဲပြင်ရတဲ့ခန္ဓာဆင်းရဲနေတဲ့ခန္ဓာအဆုမြတဲ့ခန္ဓာသူဖြစ်ပျက်ကိုအနိစ္စလို့လည်းခေါ်သည်ဒုက္ခလို့လည်းခေါ်သည်အနတ္တလို့လည်းခေါ်သည်ဒီလိုလေးဖြစ်ပြီးပျက်နေသဘောကြီးမမြဲတဲ့သဘောကြီးအနိစ္စဖြစ်ချင်းစေပျက်ချင်းစေနှိမ့်စေတဲ့သဘောကြီးလို့ဒုက္ခမဖြစ်ပါလားတောက်လို့မရမပြက်ပါလားတောက်မှလို့မရအစိုးမြတဲ့ဘောကြီးကအနတ္တဘယ်ဖြစ်ဖြစ်တယ်မအနှစ်သာလို့မြည်မုံလေးမှရှားလို့မရတော့အစိုးမြလို့အဲအနှစ်မရှိလို့အနတ္တအနတ္တအနတ္တကနှစ်ချက်အစိုးမြလို့လည်းအနတ္တလို့ခေါ်သည်အနှစ်မရှိလို့အနတ္တလို့ခေါ်သည်တဲ့ဖြစ်ပျက်တလုံးစီအနိစ္စဆိုလည်းဖြစ်ပျက်ဒုက္ခဆိုလည်းဖြစ်ပျက်အနတ္တဆိုလည်းဖြစ်ပျက်တဲ့အနိစ္စဒုက္ခအနတ္တလက္ခဏာသုံးချက်နဲ့ပြည့်စုံလို့ဖြစ်ပျက်ကိုဒုက္ခသစ္စာလို့ခေါ်သည်သဘောကပေါက်ကြလားပေါက်ပါเออธรรมิกขวยวิบัตตนะอัมโทโลมาผิดปูขันธ์ธรรมบาลีอเป็ดดีไปสิอะก้องตะตรงเดียวแม้ไม่สิจีตันตะหลอกปิ่บินในญาติกะตะหลอกเสวัตตะกะริมีวะในญาติกะตะหลอกจำไม่ยุเสในญาติกะโหหาผิดอ่ะดีอ่ะผิดอ่ะไม่ก้องสมัยอ่ะขันธ์นายีโหอะก้องเนี่ยไม่ใช่แต่ขันธ์นายีไม่ก้องล่ะดิเกเปียวมาบ่อะก้องมันเปียวไปอูบ่ครับครับตะโลดิเออตอนนี้ဟိုယောဂဖြစ်လက်ဒီယောဂဖြစ်လက်ဒါမှကြမ်းပါရင်မစစ်လက်နဲ့စစ်လက်ယောဂတွေ့ပြီးသားပဲ။ဘာယောဂမှမရှိတော့အမဲ့ရွေကြွေးဖို့ तू ကဥရနာနာကတေးရမစုံစမ်းတိုင်းတိုင်းပြည့်နေတာပဲ။သူရုပ်ခန္ဓာမျက်စိတပင်လေတပင်မှာဂရိပေါင်းကလည်းတော့ပြတ်နေသည်။နာခန္ဓာမျက်စိတပင်လေတပင်မှာဂရိတဲစိတော့ပြတ်နေသည်။အပြက်ခန္ဓာကြီးအကောင့်မရှိတဲ့ခန္ဓာ။ဒီလိုလေးအဲ့တော့ပြက်တာရဲ့ပေးတာရဲ့ကုန်တာရဲ့ခန္ဓာရဲ့ချုပ်တာရဲ့အတူတူပဲလို့သဘောပေါက်တာပါ။แต่ขันธ์ล้างเนี่ยอํานาจอํานาญมาซิตะคณะอติเลยเนี่ยเสมอปัดเดละซานะตะบ่ออติธิก็ปานงอมายอมมาจินไม่ซุไม่ใต้ดันแน่ปี่นี่จินนี่ยุคนันขันธ์เนี่ยมังกันตัวล้างเนี่ยตะคณะอติเลยเนี่ยเสมอปัดเดละซานะตะบ่ออติธิก็ปานงอมายอมมาจินไม่ซุไม่ใต้ดันแน่ปี่นี่จินนี่ยุคนันขันธ์เนี่ยมังกันตัวล้างเนี่ยตะโลไม่ถ้าบ่าดำอติล้างเนี่ยโกขันธ์โลขอซิอติล้างเนี่ยโกขันธ์โลขอซิขันธ์เนี่ยปานงาเปบ่วยတလူတွေမိမိတို့ရည်ရွယ်ချက်ကမသေးဘွယ်မသေးဘွယ်လို့ရောက်ခြင်းမသေးဘွယ်နိဗ္ဗာန်ရောက်ခြင်းမသေးတဲ့မသေးတဲ့ဝင်လိုက်ပါမှမသေးတဲ့ဟာထုပါမှအသေးတဲ့ကိုခန္ဓာအသေးတဲ့ကိုအောင့်နော်ခန္ဓာလို့ခေါ်သည်မသေးတဲ့တိပြိနော်နိဗ္ဗာန်လို့ခေါ်သည်နိဗ္ဗာန်နဲ့ခန္ဓာနဲ့ကဆက်ညင်ပဲကြောခြင်းကဆက်ညင်ပဲတလူတွေခန္ဓာတွေ့တဲ့နဲ့နိဗ္ဗာန်နဲ့ဝေနေမယ်တလူတွေနိဗ္ဗာန်တကယ်လို့ရင်ခန္ဓာကိုစွန့်ပြစ်တဲ့လို့အထုပါမှတလူဘသဘောပေါက်တာပါဒီမဲ့ရှုရမှာတော့ခန္ဓာတွေ့ရမှာတော့ဖြစ်ဖြစ်တပည့်ခန္ဓာသွားခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ညာကမဲ့ဖြစ်ပြဲကဘာသစ္စာဒုက္ခသစ္စာပါဗျာရှုတဲ့ညာကဘာသစ္စာဒုက္ခသစ္စာပါဗျာဟောအမှန်ကိုမြင်နေအမှဆင်နေဘူးလားမမြင်ပါဘူးဗျာအမှဆင်တာဝိသချုံမချုံဒုက္ခပါဗျာဘယ်အသေးကိုဘယ်အပြည့်ကိုအမှန်မြင်တဲ့ညာကလိုချင်မှတည်းလဲဒုက္ခပါဗျာမလိုချင်လိုချင်တဲ့လောဘတဏ္ဏချုံမချုံဒုက္ခပါဗျာအဝိဇ္ဇာတဏ္ဏမူလနေပြချုံမနေဘူးလားပါတိဇာသေးနေတို့ပြေပါပါဘုရားကျိုးတိဇာလားအကြောင်းတိဇာလားအကြောင်းသမှုတဲ့တိဇာတဲ့အကျိုးပေးတော့တာဩနာတရေရတဲ့ရှိပါမလားရှိပါပါတဲ့ခန္ဓာသောခန္ဓာပြောနေဖြစ်ပြရှုတဲ့ညာကမဖြစ်ပြကပါတိဇာရှုတဲ့ညာကပါတိဇာဘုရားကျိုးတဏှာကျိုးဒိဋ္ဌိပြုတ်သေးနေရကပါတိဇာနောက်ခန္ဓာမလားမကပါတိဇာအဲတိဇာလေးပါတရားတော့ခေါသိညာနေပိုင်းတရားတော်ကြပါအောင်သို့